ขณะนี้เว้ยขณะนี้เว้ยပြောจักไอ้ขณะนี้ล่ะแกธรรมะนี่เด้ทีขณะขณะอมตะไม่กูด้วยจังแล้วขณะမျိုးอ่ะชาบะเด้จုံแก่เด้ชုံแก่เด้สุดาเตชะหมายะมั้ยมาด้วยไหนเนี่ยขณะก็ 바나나에မတွေ့နိုင်จุตั้นဝင်နိုင်တဲ့ခဏက6ခဏရှိတယ်จุตั้นဝင်နိုင်တဲ့ခဏကတခဏတည်းဆိုတော့ကိုယ်ကိုရှိတဲ့နှစ်ကတခုတည်းမှာလာจုံလို့ရအတော်ခဲရင်လည်းမှတ်ရမယ်အဲ့ဒါကြီးယူပါယူပါဘုံမှာသွားပြီးဒီကလာဒကာဓမ္မတွေရပိ 18 ဆိုတဲ့အတိုင်းပေါ့ဗျာရပိ18ခဏဟာအဲ့ဒီမှာသွားဖြစ်နေတဲ့ခဏတွေဟူးတွေဒကာကျွယ်လကားပဲ ဘုရားပွင့်တဲ့အခါကာလလူဖြစ်တဲ့ခါကာလပညာရှိနဲ့ကျုံတဲ့ခါကာလဒီကနာလေးသာစတုအဖို့တန်တဲ့ခနာလို့ဆိုရမယ်။ယူပအာယူပါဘုံမှာကဘာချင်းပြီးကဘာဘောင်းငါးရာသွားနေရတယ်ယူပဘုံအသင်ညာသဘုံနဲ့အာယူပဘုံမှာသွားနေရမယ်ဆိုလို့ရှိရင်အသင်ညာသဘုံဆိုတဲ့ယုတ်ကြည့်ဖြစ်နေလို့ဘုရားတော်မရောက်ရောက်ရှင်းကြောင့်လည်းကျေးဇူးမရှိ ဆိုတော့အာယိပဘုံဆိုတဲ့နာမည်ရှိနေလို့ကြားရတဲ့ယုံနဲ့မတွဲလို့သောတပတိမတ္တိယမှာလည်းတရားနာရမှာတရားမှာဖြစ်နေတော့အသင်ညာသာအာယိပဘုံမှာသွားနေတဲ့ခဏဟာလည်းအလကားခဏလို့မှတ်လိုက်စမ်းပါအသင်ညာသာအာယိပမှာနေရတဲ့ခဏဟာဟောတယ်ကခန္ဓာကိုယ်သာဖြစ်နေဒုက္ခသက်ရှင်နေတာပဲလို့မှတ်ဖို့ပါပဲ ခန္ဓာရရရပဲအသင်ညာသဘုံမှာယုတ်ခန္ဓာရရတယ်အာယိပလေးဘုံမှာနံခန္ဓာလေးပါရပါတယ်ရပါရညာဆိုလည်းအဲ့ဒီရနေတဲ့ခဏတွေအရကကျော်တကသစ်တို့စဉ်းစားကြည့်ယပ္ပိ18ခဏဘယ်နဲ့နေနဲ့မှာဒုက္ခအကြောင်းကိုပြောလို့လည်းမကြနိုင်ဒုက္ခဆိုတဲ့ထွက်ရလမ်းကိုလည်းကိုယ်တိုင်လည်းမရှာနိုင်တဲ့ခဏတွေဖြစ်နေသောကြောင့်ယပ္ပိ18ပွင့်ဟာ သုံးကြရတယ်။ဒါကငရေရောက်နေတဲ့ခဏဟာလေတရားဓမ္မတို့။ဘာသုံးကြသေးလဲ။ဖွဲ့ရလန်းရှာနေမှာ။မရှာနိုင်လို့ရှိရင်အဲ့ဒီခဏဟာလေနှစ်နံပါတ်ခဏဟာလေအလကားပါပဲ။တိရိစ္ဆာန်ဘုံရောက်နေတဲ့ခဏမှာလေဒီတိုင်းပဲထားလိုက်ပါတော့ဘာမှသုံးကြတဲ့ခဏပဲ။သုံးမှုရှိသွားပြီနော်။ တိစ္ဆာဘုံရောက်နေတဲ့ခဏဟာလေတရားဓမ္မတို့အလကခဏပဲ။အဲဒီပုဂ္ဂိုလ်တွေချစ်ပြီးဒီကလာနေတဲ့အတွက်ပြတ်စွာဘုရားတရားတော်ဘယ်လိုပဲဘောညာတော်လည်းသူတို့နားမဝင်နိုင်တဲ့ခဏ။ဟောမေးခုဒီကဓမ္မတွေကိုပြောခဲ့တဲ့၄ခဏလွတ်နေတယ်။ကလူပြလာဖြစ်ပြန်တော့လေမိစ္ဆာတွေဖြစ်နေမယ်ရှင်ဖြင့်ဘုရားတရားဟောရင်တရားနဲ့ယံဖြစ်မယ်ဘုရားမြင်ရရင်ဘုရားခန္ဓာနဲ့ယံဖြစ်မယ်။ အဲ့ဒီမိစ္ဆာတိတိဘဝဖြစ်နေရတဲ့ခဏလေအလကခဏဘုရားကြီးတတိယဖြစ်တဲ့ဘိက္ခုနီမှာဘိက္ခုယောက်ျားတို့တရားဟောရမရောက်တဲ့ပြစ္ဆံတဲ့ဇဏဘုံမှာကျွတ်လို့လူဖြစ်နေရတဲ့ခဏဟာလေအလကခဏ၆ခဏရှိမှတော့ဗျာပြီးတော့ဒီကစဉ်းစားလိုက်ပြန်တော့ဘုရားပွင့်နေတဲ့ခါနဲ့ကြုံရတယ်ကိုယ်မှာဆွမ်းအပ်ပြီးဒီကလာပြောတာနားမလဲဘဲနဲ့ သုံးမြတ်ဓမ္မဆိုတဲ့ယုံနာဓမ္မတွေပြိဿသမုပ္ပါဓမ္မတွေပြောညာဆိုတဲ့နားမလဲနိုင်တဲ့ဆွမ်းအနေနဲ့ဘုရားမျိုးရောက်ပြန်လဲအလကခဏပဲဒီတိုင်းမနေပဲဘုရားကောင်းပြီတဲ့ဒါဖြင့်ဒါဘုရားပွင့်ရတဲ့ကိုရှင်းစုမရှိတာနော်တခါဘုရားမပွင့်တဲ့အခါမှာကျတော့ဖြစ်နေရပြန်လို့ရှိရင်လဲအလကခဏပဲဆိုတော့၈ခဏဟာအလကခဏပေါ့ဗျာတပည့်ကြရအဲ့ဒါရပြီ၈ပါးဆိုတာအခုပြောခဲ့တာပေါ့ဗျာ အဲ့ဒါဒီကရမတွေအခုဒီ၈ခဏလွတ်ပြီးဒီကလာဘုရားသာသနာနဲ့ကျုံတဲ့ခဏလူဖြစ်ရတဲ့ခဏပဏိတဆိုတဲ့ပညာရှိနာတွေနဲ့ထောင်နေတဲ့ခဏမှာကျုံနေတော့ဒီခဏလွဲရင်ဖြင့်ဒီခဏကျုံလို့ရအတော်ကျိုးစားခဲ့ကြတယ်ဆိုတာလဲကိုအကြောင်းကိုနောက်ပြန်တွေးရင်ကိုသိတယ်လူလည်းဖြစ်ကြတယ်ဗျာသာသနာတော်လည်းကျုံနေဗျာထောင်နေနေနာဆိုတဲ့ပဏိတပဏိတပညာရှိခဏနဲ့ပေါ့ ကျုံဆုံးပြီးကြတာနေတော့ဒကာအောင်လို့စဉ်းစားကြည့်ဒီခဏလွဲရင်ဟိုခဏရှိဘူးကြသွားတော့မယ်မှန်ပါဗျာ
ไม่ตั้วเว้ยเออดิขณะนี้ค่ะดกาธรรมนี่โกตตันเนี่ยกูจิไล่จ้ะขณะเนี่ยอ๋อณเพียงเตยนี่นี่ไม่ผู้ใช่มั้ยครับตะเบ็ดเตยมั้ยสิณเพียงเราใช่มั้ยครับเนี่ยมั้ยดิขณะนี้ลั่วดินวมขณะเสร็จแล้วกูก็ไม่ขณะลั่วตั้วมั้ยสรุปสิงกูยุ่นแน่บ่สรุปดกาธรรมนี่เตชามากกว่าครับเออแล้วอย่าง အချိန်ဆိုင်ပြီးတကယ်တရားထုတ်မနေကြပါနဲ့ဆိုတဲ့ဥစ္စာတိုက်တွန်းရတယ်။ဘုရား။ဘုရားကပြောခဲ့တယ်ရှစ်ခဏဘာသုံးကြလဲ။အဲ့ဒါကြောင့်သူ့ရပ်ပြီးရှစ်ပါးဖယားမြတ်ပြစ်ပယ်ထားတဲ့ရှစ်ပါးနိဗ္ဗာန်မရနိုင်တဲ့အရာရှစ်ပါးပေါ့ဗျာ။အခုနိဗ္ဗာန်ရနိုင်တဲ့အခြေမှာတကယ်ဓမ္မတွေဘုရားသာသနာနဲ့ကျုံတယ်လူဖြစ်ကြတယ်လူပန်နိတာလည်းဖြစ်ကြတယ်ဆိုတော့ ဩတို့ဒီရှိခဏမှာလွတ်ပြီးကိုကူမြောက်ခဏဒီခဏမဲ့ဖို့ရနိုင်တဲ့မဉ္ဇဏ်ဖုန်ရံဗြဟ္မစရိယာကျင့်ကျင့်နိုင်တဲ့ခဏဒီခဏတည်းမှာတို့အကျုံကြီးကျုံပြီးကြလာနေတာဖြင့်နောက်ဆုံးမိပါရမီပြည့်ရမယ်ဘုရားဘာမှတောင့်တနေဖို့မလိုဘူးဆိုတာကမှန်လားရပ်ပြီးရှိပါမလို့ခူးလား ရည်ရှိပါလို့ဒီကလာဒီကနမှာတကယ်ကျုံနေတော့ကဲသေးချာစဉ်းစားကြည့်တော့ဘုရားသာသနာရှိသေးသလားမေးရင်ရှိပါရဲ့ဗျာအဲလူများတော့ဖြစ်နေကြတာဟုတ်ပါရဲ့အဲအခုယုံနာဓမ္မတွေကိုခက်ခဲတယ်ပုံညတဖြစ်တယ်ယုံနာသာရှိတယ်ငါသူတို့ကယောက်ျားမိန်းမဆိတ်တယ်ဆိုတော့ယုံနာနေတာလက်ပတ်ပြီးပရိသတ်ဓမ္မဘုရားဖြစ်နေတယ်ဆိုတာသိကြတာ အဲ့ဒီယုံနာနေတာလက်ဖြစ်နေတာကိုခင်ဗျားတို့အမှန်နဲ့နည်းတဲ့ဓမ္မပုဂ္ဂိုလ်တ္တဝါမရှိပါဘူးလို့ဆရာဘုန်းကြီးကဟောခင်ဗျားကဟောဒီသုံးကြရဓမ္မတွေထောင်းနေတဲ့နားရှိတာလေပဏိတဘဝရရလို့ဒကာဓမ္မတွေဒီတဲ့ကိုကူမြောက်ခဏတဲ့မှာတကယ်ကျုံတာပါအဲကိုကူမြောက်ခဏတဲ့မှာတကယ်ကျုံနေဖြစ်လေတော့ကြောင့်ဟောဒီဘဝဘာပါလိမ့်မလို့ဆိုတော့အိုးတောင်းခဲ့တဲ့အချက်လုတ်ခဲ့တဲ့အလုတ်
လို့ဆိုတာသေသေးချာချာမှတ်ပါဒါနဲ့နောမခဏဧကံကျုံတကယ်ကျုံပြီးဒီကရဘုန်းကြီးတို့ဓမ္မတွေနေဖာရဲ့တန်းနဲ့နောက်ဖရာတွေကိုဘာမှမတွေးနဲ့တော့နော်နောက်ဖရာတွေတွေးလို့ရှိရင်ဖြင့်ကိုယ့်ကိုယ်ကိုနောက်ဆွဲလိုက်တဲ့အသေးပဲရောက်ပါဘယ်လိုမှတ်ကြမလဲကိုယ့်ကိုယ်ကိုနောက်ဆွဲလိုက်တာမေရယာဖွင့်တဲ့အခါလေရှိရှိဥစွာဖူးတွေ့ရပြီသစ္စာ၄ပါးသိတဲ့ရှင်သွေကြီးတို့လိုပဲဖြစ်ရပါလို့ဆိုလို့ရှိရင်ဒကာဓမ္မတို့နောက်ပြန်ဆွဲလိုက်ပါပါဘုရားဒါကြောင့်နောက်ပြန်ဆွဲနေမဟုတ်ပါဘူးသုံးမြတ်ဓမ္မနားလည်တယ်ဘောဟာဖြင့်နောမခဏလည်းပါပါတယ်ပါပါဘုရားသုံးမြတ်ဓမ္မဆိုတာယုံ nant ဖြစ်ယုံ nant ပြတ်တာသာရှိတယ်ပုဂ္ဂိုလ်တ attva ဆိုတာအပြောသာရှိတာတကယ်တမ်းကတော့ယုံ nant ဖြစ်ပြဖြစ်ရှိတယ်ဆိုတာဒကာဓမ္မတွေအသိကြသာထောင်မြင်နားလည်းရှိသားပွားများကြည့်တော့လေယုံနာဓမ္မမှတပါဘာမှပုဂ္ဂိုလ်တ attva မတွေ့ဘူးတခါကျေယုံနာဓမ္မဖြစ်ပြပဲတွေ့တာမှန်ပါဘူးပုဂ္ဂိုလ်တွေပြက်နေတာတ attva တွေဖြစ်ပြနေတာများတွေ့သေးတယ်မှန်ပါဘူးကြည့်လိုက်ယုတ်ကလေးပြက်နေတာတွေ့လိုက်အဲနာဓမ္မဆိုတော့ဝေနာလေးပြက်နေတာတွေ့လိုက်ရှင်းနေတာတွေ့လိုက်စိတ်ကလေးဖြစ်ပြက်နေတာတွေ့လိုက်ဆိုတော့ပုဂ္ဂိုလ်တ attva စိတ်သုံးပြီးဒီကလာနေတာကိုသာတွေ့တော့ဘူးလေသုံးရတ္ထဓမ္မတွေကိုလည်းဒကာဓမ္မတွေနားလည်တဲ့ဘုရားပဏိတဘုရားဆိုရောက်တော့ကြောင်းနောမခဏဆိုတဲ့ကိုးခုမြောက်ခဏတည်းမှာကျုံတော့ကြောင်းတဲ့ဒီခဏလေးလွဲမှာဖြင့်အာဇီဆိုရင်ရပါကိုယ့်အတွက်နှမျောကြပါလို့ယနေ့အစောရှိပြောပါဘုရားဒီခဏလေးလွတ်သွားလို့ရှိရင်ဖြင့်ခင်ဗျားတို့ခရကဓမ္မဗရာပါဠိတော်မှာခနောဝေမှာဥပိ္ပစ္စကဝေစင်းရဲ့ခဏယခုတွေ့ကြရတဲ့ခဏမာဥပ္ပစ္စကမင်းတို့မလွန်မြောက်ပါစေနဲ့ကွာဒါလေးလွယ်သုံးစားချိန်နေနဲ့မဖြုံးလိုက်ပါနဲ့သဘောကျခဏဒီဓာဤသောစံဒီဒီခဏလွန်သွားရင်တော့မင်းတို့သောကပရိဒေဝနဲ့နေဖို့သာပြင်မီတော့ဒီခဏလွန်သွားရင်ဘာနဲ့နေရသောကပရိဝါနဲ့နေရတော့မယ်ဆိုတာဘယ်နဲ့ကြောင့်လို့ဆိုတော့နိဗ္ဗာန်ယံမိသမပိတာတဲ့မရေပဲရောက်တော့မှာပဲမှန်ပါပါဆိုတော့ဩရထားတဲ့ခဏလေးကိုဒကာဓမ္မတို့မလွန်စင်းနဲ့နော်မှန်ပါပါမလွန်စင်းနဲ့ဆိုတာလေခွန်ကြီးလေးစားစွာနဲ့ပဲဒကာဓမ္မတွေတိုက်တွန်းပါလေမှန်ပါနေပြင်စိတ္တခန္ဓာကိုယ်ကြီးဟာစ
တိစိတ်ကြနိုင်တယ်။တပည့်လည်းကြနိုင်တယ်၊ဗလဲလည်းကြနိုင်တယ်။ဘာကြောင့်ကြနိုင်ကြုံပြောတော့အိုးအဲ့ဒီလမ်းသွားနေတာကိုဒါပဲဖြေထွက်လာတယ်။နေပြန်သုတိကြနိုင်တယ်၊တပည့်သုတိကြနိုင်တယ်၊သိနိုင်တယ်ဆိုတာတွေပေါ့ဗျာ။ဟာဘုန်းကြီးကပြောရလိုက်တာဘယ်နဲ့ကြောင့်လုံးလို့ဆိုဘုန်းကြီးကပြောရတာမဟုတ်ဘူးခန္ဓာကသွားနေလို့ကိုယ်ခဏလေးကနည်းနည်းကြံတော့တယ်နော်ကိုဆူတောင်းလို့ပြည့်ထားတဲ့ခဏလေးဒီခဏနဲ့ကြုံရပါလေဆိုတော့မက္ခဗိမသရိယမဉ္ဇဉ်ဘုံဉဏ်ကျင့်နိုင်တဲ့ခဏနဲ့ကြုံရပါလေဆိုတော့ကြုံပြီမကြုံဘူးလားကြုံပါပါပြည့်စုံတဲ့ခဏကဒကာဓမ္မတွေတချို့မှလိုကြလေဦးမယ်ပါပါပြည့်စုံတဲ့ခဏကတော့ပြင်းလိုကြလေဦးမယ်တဲ့ဒကာဓမ္မတွေအဲ့ဒီခဏလေးကလည်းခဏကိုယ်ကဘယ်များအမြဲတမ်းသွားကြုံဆိုတာစဉ်းစားကြည့်လိုက်ဘယ်သွားနေ။ဩနောက်များတလားနောက်ဆုံးလို့ရတယ်များထင်ရတယ်။တလားနောက်ဆုံးလို့ကိုမရဘူးဆိုတာဒကာဓမ္မတွေမှတ်ထားတော့ဩခန္ဓာလမ်းချင်းကအသေးလမ်းသွားတာ။ခန္ဓာလမ်းချင်းကအသေးလမ်းသွားပြီးဒီကလာနေတာကိုစွတ်တို့ကစွတ်လို့ရတာတဲ့ခဏလေးကမသေးရရှာတဲ့ခဏလေးရထားတာအသေးလမ်းသွားတာကဥသွားမယ်ရှင်ဖြင့်ဆုံးရင်းကြီးမကဆုံးရှုံးရင်းကြီးမကရှုံးတယ်လို့ကိုယ့်ကိုယ်ကိုတွေ့ရပါတော့မှန်ပါဗျာသဘောပါမှန်ပါဗျာကျရရတဲ့ကိုယ့်ခုမြောက်ခဏခုနက၈ခုမြောက်က၈ခုတွေကရပ်ပြီ၈ပါးကိုဗျာမဉ္ဇဉ်ဘုံညာမရနိုင်တဲ့ခဏလေးနော်အခုဒကာဓမ္မတွေရထားတာကမဉ္ဇဉ်ဘုံညာရနိုင်တဲ့ခဏတည်းမှရောက်မှန်ပါဗျာသဘောကျအခုရထားတာကအဲ့ဒီမဉ္ဇဏ်ဘုံညာရနိုင်တဲ့ခဏတည်းမှာရောက်ပြီးဒီကလာနေ냐ဆိုတော့ကိုယ်ပိုင်ကိုယ်တိုင်ညာနဲ့မဉ္ဇဏ်နဲ့ဒုက္ခရှုပ်တဲ့နိဗ္ဗာန်ကိုအာရုံမပြုတ်နိုင်သေးခဲ့လို့ရှိရင်ဖြင့်ခန္ဓာကကွာလန်တိုင်းရိုးရာတိုင်းသွားနေတော့ခန္ဓာကသေလမ်းမှတော့ဘယ်လမ်းမှမလွားဘူးခမည်းတော်ကခမင်းစားသွားတယ်ဆိုမဲ့လေခမင်းစားရင်သူတေကနီတေကန်သေးတယ်လမ်းမသွားနေတာခင်ဗျားတို့ဘုရားရှိခိုးနေတယ်ဘုရားရှိခိုးသွားနေတယ်လို့သာပြောရတယ်သူကတော့ပြန်ဘုရားရှိမခိုးခင်တဲ့အသေးနည်းအောင်လို့သွားနေတယ်မဆုံးနိုင်ဘူးလားအဲ့ဒါကြီးချင်းရှားပြီးဒီကရနေတော့ဘုန်းကြီးဒကာဓမ္မကြီးဒီခဏအတွင်းမှာခန္ဓာအသေးမဥခင်ဆိုတာဆရာဘုန်းကြီးသုံးတဲ့စကားဒကာကျွေးကောင်းကောင်းရိပ်နေတယ်သူကအမှန်သွားနေလို့ကျွတ်တော့ကမသေးရရှာရမှမတွေ့သေးခင်ကသူကအသေးလမ်းကိုအမြန်ဆင်းသွားမယ်ဆိုရင်ဥပအောင်ကိုကျွန်းနေမနေကြပါဘူးဒကာဓမ္မတွေလေးသောဇာနဲ့ဒီစကားကိုနားထောင်ကြည့်ပါမတ်ဖို့မရနိုင်တာက၈ခဏအခုမတ်ဖို့ရနိုင်တဲ့ခဏတည်းမှာဒကာဓမ္မတွေရောက်နေကြမရောက်ကြဘူးမတ်ဖို့ရနိုင်တဲ့ခဏတည်းရောက်ပြီးဒီကလာနင်းညာဆိုလေမဉ္ဇဉ်ဘုံညာကဝိနည်းမှာမရောက်သေးတော့နိဗ္ဗာန်မမြင်သေးဘူးပေါ့ဗျာမမြင်သေးပဲမင်းမမြင်သေးတာမဲခဏနဲ့မင်းကြုံလို့မင်းမမြင်တာမင်းအာမထုတ်လို့ခန္ဓာကိုယ်ကငါသွားလန်းလို့သွားမယ်ပရိစ္ဆေသမုပ္ပါဒ်ဇာတိရတဲ့ဇရာသွားတာပဲဇရာကဘယ်သွားဇာတိသွားဇာတိကဘယ်သွားအဲ့ဒါနောက်ဆုံးလို့များရကြမရတော့သူကသူသွားလန်းသွားတယ်ဆိုတော့ကျွတ်တို့ကကျွတ်တို့သွားလန်းလို့သွားရတယ်မယ်ကျွတ်တော့ကျွတ်တော့သွားလန်းကဒုတိကနာလေးကိုအလွယ်သုံးစားလို့လို့မတော်ဘူးတာယသမီးရှိပေါ်ရင်လည်းအချိန်ဆုံးနေလို့မတော်ဘူးဒုတိကနိဗ္ဗာန်ရနိုင်တဲ့ခဏကိုရပြီးမှပဲနေရာကြမှာပဲဒီခဏနောက်လည်းကျုံကြရမမြင်ဘူးအဲ့တော့ခန္ဓာကိုယ်ကလည်းသွားနေတိုင်းသွားနေတယ်။အိုးမင်းမရောက်ခင်တို့ကအရာယူမယ်ခန္ဓာကိုယ်နဲ့ညာနဲ့ကိုပဲတရားဓမ္မတွေစစ်တိုက်ကြပါဦးခန္ဓာကိုယ်ကအတင်းသွားမှာပဲသူကအတင်းပဲသွားလိမ့်ရှိအင်းညာအတင်းကမင်းကကောင်းနေတဲ့သွားတော့မင်းလည်းဖရားတရားလို့မရဘူးငါလည်းတရားလို့မရဘူးအဲ့တော့ရိုးရတဲ့ခဏလေးသူတော်မြေဘဝလေးကိုဖြင့်ကိုလိုရှိတဲ့မသေးရကိုမြင်ရတဲ့အလုပ်လေးကိုအရာယူထားလိုက်မယ်ဆိုပါမှခမည်းတော်နေရာကျကြတော့မင်းနေရာလေးမှလက်လွတ်သွားလို့ရှိရင်ခဏဒီတိုင်းသောဆန်းသည်ခဏဒီတိုင်းယခုလိုရရတဲ့ခဏလေးကိုလွန်ရုံလေးရှိတော့သောစန်းသည့်ဆိုရင်ကြောင်းရတယ်အချိန်ကုန်ရတော့မယ်။မှန်ပါဘူး။ငရဲရောက်ပါဘူးဗျ။ငရဲရောက်တော့ဘယ်တော့လွတ်ပါ့မလဲ။ဘယ်တော့ချွတ်ပါမလို့ဆိုဆိုရင်မူကြောင်းရမှုနဲ့အချိန်မကုန်ဘူးလား။မှန်ပါပါဗျာ။အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေ
ခဏ၉ပါးရှိတဲ့နေကမဲ့မရနိုင်တာက၈ပါးမဲ့ရနိုင်တာက၁ပါးဤတစ်ပါးထဲမှာအခုကြုံမြန်တော့လေခန္ဓာကိုယ်ကြီးနဲ့ခန္ဓာကိုယ်ကမလျှော်ရမ်းเสียသွားနေတဲ့ဥစ္စာကိုမောင်မြင်မဲနဲ့သူကအောင်မြင်သွားမယ်ဆိုဥပအောင်ကိုချိုးနေမနေဘူးလားအဲ့ဒါရဲ့ညာနဲ့ဒကာဓမ္မတွေကစဉ်းစားတော့မှရောနဲ့ဖြင့်အယုကပေါ်ပြီးဗာပြေအောင်မှလို့ဗာရိညာတွေတွေးနေတဲ့ဗာထောင်ကိုကိစ္စပြီးအောင်မြန်မာလို့လဲ။မှန်ပါပါ။သဘောကျ။အဲ့ဒါတွေမြန်မာလို့ပြီးဒီကလာဒကာဓမ္မတွေကအင်းကိုခဏလေးကကိုနှမျိုးကိုအေးရှိတယ်တပြန်တည်းကျတော့အေးမဆိုင်နိုင်ဘူး။သဘောကျ။ကိုခဏလေးကအေးနေပါဘူး။ကိုနှမျိုးမှုနဲ့အသုံးချရ။မှန်ပါပါ။နှမျိုးမှုနဲ့အသုံးချရမယ်ဆိုတော့ကနိဗ္ဗာန်ရနိုင်တဲ့ခဏမရသေးနဲ့အသေးဦးမှမနာပါဘူး။ဒါဆိုရင်လေ။သဘောကျလား။နိဗ္ဗာန်ရနိုင်တဲ့ဘုရားမရဘဲနဲ့ခန္ဓာကိုယ်သွားတဲ့လမ်းကအရင်ဥသွားမယ်ဆိုရင်ကိုချိုးနေတယ်။မနေပါဘူးလား။အဲ့ဒါလေဒကာဓမ္မတွေညာလက်ကြည့်ကြပါခင်ဗျားတို့ရစကားရစကားဝေစကားခြေစကားတွေကိုဒကာကျွေးအသာထားအောင်နော်။မနာပါဘူး။ကိုခဏလေးကိုကိုမအောင်မြင်မှဆိုရင်မနာပါဘူး။မညာရနိုင်တဲ့ခဏအခုကျုံးနေမကြုံဘူးလားမင်းညာရနေတဲ့ခဏကြုံတော့ဘူးကြုံတော့ကြုံပါရဲ့ဒီခဏနဲ့အထုမရမှာပဲမှန်ပါဘူးဒီခဏကြီးကတခါသူကလည်းမင်းအထုရင်ထုတ်လေမထုတ်မထုတ်လေနဲ့တော့တရားသွားမှာပဲမှန်ပါထုတ်နေလည်းတရားသွားမှာပဲမင်းဥအောင်လုံးရင်လုတော့ပဲမှန်ပါဒါတော့ဒီအောင်ခန္ဓာကလည်းတင်းကန်ယုံပြီးကလည်းသိလိုက်မယ်သိလိုက်မယ်အမြဲပြောနေမှန်ပါကောင်းကြိုက်တယ်ဆိုတာသိလိုက်မယ်ပြောတာပဲမှန်ပါပါတောင်းပန်ရင်တောင်းပန်ရင်မတောင်းပန်ရင်သိလိုက်မယ်ပဲမှန်ပါပါအာနာလေးနဲ့တောင်းပန်လိုက်နာရဝန်တော့ပြီးတကယ်လည်းတောင်းပန်လိုက်သဘောကျမှန်ပါပါအဲ့ဒါမလို့တောင်းပန်ရင်တောင်းပန်မတောင်းပန်ရင်နေငါကတော့ဖြင့်ဒေဝစာဒီနာနဲ့မသေးရဟိုနာနဲ့သေဖို့ရတော့ငါသွားမှာပဲမှန်ပါပါဒီကနာကြီးကတော့လျှော့ရမလျှော့ပါဘူးမလျှော့တော့သွားနေတဲ့ခန္ဓာကြီးနဲ့ဒကာရမတွေကနေရတော့ကိုယ်ဆူတောင်းပြေးထားတဲ့ကိုယ်ကူမြောက်မဉ္ဇဉ်ပုံညာရနိုင်တဲ့ခဏကိစ္စကိုမအောင်မြင်လိုက်ရင်ဖြင့်ဒီတဲ့ကိုယ်ယူနေရှာမတွေ့ပါဘူးဗျာ။သိမနစ်နာဘူးလား။အဲ့တော့ကိုဘုန်းကြီးရေးကြည့်တယ်ဘုရားရေးကြည့်တယ်ဘုန်းကြီးတို့ကဓမ္မတွေကလည်းနှမျိုးကိုတဲကောင်းပါဘူး။နှမျိုးကိုသိကောင်းတယ်။နှမျိုးကိုသိကောင်းတယ်လို့တရားသစ်တရားအောင်တို့လေးနှစ်စွာပြောနေ။ဒါကြည်သာဟိုရှိခဏလွတ်လာခဲ့တယ်ဗျာလွတ်ပြီးကြတာမဉ္ဇဉ်ခွန်ညာရနိုင်တယ်ဗြဟ္မစရိယခဏကိုရနိုင်တယ်ဒီတဲကရညာတော့လေခွန်ကြီးကတခါခင်ဗျားတို့ရထားတော့အမနာမဲ့အကြောင်းကျူးထူးတဲ့ပုဂ္ဂိုလ်တွေပါပဲတို့တော့ခန္ဓာကြီးကပါနေတော့ခန္ဓာကြီးကသူ့လန်းသူ့သွားနေတယ်ခင်ဗျားတို့ကဥအောင်နှုတ်နေနှုတ်မဉ္ဇဉ်ခွန်ညာအရာယူတယ်ယူမယူနိုင်သူကအသေးလမ်းကြီးသွားမှလဲသွားပြည့်နေတာခင်ဗျားတို့အမြင်သာဒီတဲကခင်ဗျားတို့ကကိုအေးမဆိုင်ဖဲနဲ့သူသွားရအလိုက်တန်းလိုက်နေရမယ်ဆိုလို့ရှိရင်ခင်ဗျားတို့တောင်းလာတဲ့စုလှုပ်လာတဲ့ကုသိုလ်တွေဟာအလုံးစုံဟောတိတ်ကံဖြစ်ပြီးကြလားဒကာဓမ္မတို့ငရဲပဲပြန်ရောက်သွားမယ်ဆိုတော့ဒီညာလေးဒီခဏလေးပြန်တိုးနိုင်ဖို့ဝင်နိုင်ဖို့ရှိသေးရဲ့ရှိပါပါအမှန်တရားကြောက်ကြအောင်ကောင်းမလားအေးဒါကြောင့်ခင်ဗျားတို့ကသာလေးမကြည့်သေးလို့သမီးလေးလူလားမရောက်သေးလို့ဘုရင်နေရာမချရသေးလို့ဘာရင်းညာတွေရှုပ်မနေဇံပါနဲ့ကိုရေးကြည့်လိုက်ဇံပါမှန်ပါဗျာသဘောကျဘာကြည့်ရကိုရေးကိုရေးလို့ဆရာဘုန်းကြီးကမှားပြန်တယ်နော်ဒီခဏလေးနဲ့လောကမှာဆိုလို့မှန်ပါဗျာပြီးတော့ဒီခဏလေးထဲမှာဒီအခုမဉ္ဇဉ်ဘုံညာရဖို့လို့ဆိုတာကလည်းကိုကပိုက်ဆံရှိလို့အစေခံနဲ့လုပ်ယူလို့လည်းရတယ်အလုပ်ကိုမှန်ပါဗျာမဉ္ဇဉ်ဘုံညာရဖို့လို့ကအစေခံထားပြီးလုပ်လို့ပေါ့မှန်ပါဗျာဩော်ဒါပြန်အပယ်လေးပါးကိုတခါတရားဓမ္မတွေမသွားကြပါဘူးဆိုလဲကိုယ်ဟာကိုယ်မသွားတဲ့အကုသိုလ်မရှိအောင်ကိုယ်ဟာကိုယ်လုပ်ရမှာပဲနိဗ္ဗာန်သွားခြင်းနဲ့သွားခြင်းနဲ့လို့လဲကိုယ်ရင်လုပ်ရမှာပဲမှန်ပါဘူးမပယ်လေးပါးရောက်စေတဲ့တရားတွေရှောင်ရမှာလဲသူများရှောင်ပေးလို့ရပါမရပါဘူးကိုယ်ရင်ရှောင်မှကိုယ်ရင်လုပ်မှာမှန်ပါဘူးဒုက္ခကတိကိရင်နဲ့နိဗ္ဗာန်ကြီးကိုရောက်အောင်လုပ်တဲ့အလုပ်ကိုမှန်ပါဘူးဒါကပိုက်ဆံရှိလို့ရတယ်လို့ကိုယ်စရင်ငါလို့မရဘူးတဲ့သတင်းစာကြညာပြီးခါလာရှာလို့ဘောမရဘူးမရဘူးဒီလုပ်တွေကလကားလုပ်တွေလို့ဒကာကျွဲတို့ဒကာသစ်တို့ဒကာအောင်တို့သိချင်မှတ်ပါဒါဖြင့်
กูลงมากูย่ามาဖြစ်ကလည်းမသေးကြဘူးလားအဲ့တော့กูลงมากูย่ามาဟိုဒါလည်းလူရမ်းမြောက်တယ်လို့သမီးလေးနေရာမချရသေးလို့ဆိုတယ်ဒီဟာကတခါကျဘာရောမြတ်ပြောစမ်းမာလုံးတက်တက်ကုန်းဆိုတယ်ဟုတ်လားမာလုံးတက်တက်ဖဲလို့ဒီကရမကြီးကောင်းကောင်းသဘောကျအဲ့ဒါခင်ဗျားတို့ဒုက္ခရဲ့ဆဲမဲ့ကြံရင်ကြံရင်အော်ဟေးမင်းစိတ်ကူကတော်တော်မိုက်တယ်ကိုကိုကိုဆုံးမှာပါ နိဗ္ဗာန်ဆိုတဲ့ဒုက္ခကတဲ့ငင်းကြီးနဲ့နိဗ္ဗာန်ကြီးဟာမင်းသူများသာမကြီးတာကိုလေသာမကြီးသေးလို့မင်္ခန္ဓာကြီးကအသေးလန်းသွားတာလျှော့သလားသမီးနေရာမချရသေးလို့မင်္ခန္ဓာကြီးကသေးလန်းကိုသွားတာများလျှော့သလားမင်းကြီးမလျော့ဘူးဆိုတော့မင်းစိတ်ကူးကတခြားခန္ဓာသွားကတဖုံလုံးမှတ်လိုက်တာပေါ့စိတ်ကူးကတခြားခန္ဓာသွားကတဖုံဆိုတော့မင်းဟာအယူစိတ်ကူးနေတာလို့ကိုယ့်ကိုယ်ကိုယ်လည်းမြည်ရသေးတယ် เวลามีอ่ะอายุสิทธิ์กูเนี่ยอายุสิทธิ์กูคือเบ้ออแต่ละมาတော့ตบออกไปจ้ะอําเภอธรรมะเนี่ยดอจาจะเลยขึ้นมั้ยไม่ขึ้นด้วยเองแหละดีอายุสิทธิ์กูอ่ะลาไปครับอยากจะได้ทุกอย่างเลยขึ้นแล้วโทษดูว่าตาเลยหลุดแล้วไม่ออกล่ะเลยขึ้นดีโลดีโลเว้ยอสิทธิ์นี่แหละอายุสิทธิ์กูอ่ะโตๆๆๆเปล่าจังน่ะเด้กูตั่วสิทธิ์กูอ่ะไม่ป่าเลย ตบจ้ะกูตั่วสิทธิ์กูอ่ะดีกนาดีกนาลွန်ตั้วยังเพียงอเตรันยกชื่ออเตรันยกรู้ชื่อเองเลยเบรมะเปลี่ยนไปไม่ตัดไหนတော့บากูเปเลไปยกตั้วรู้เอ้อน่ะมากูยนต์เนี่ยล่ะบาอาตาหลุดาไม่ยกแล้วตะมี้เนี่ยไม่ชะอเตรันเลยสุดาเมอายุหมดเปล่าနေได้ตะกะเมติกนะลွန်ตั้วยังเมเปชาเมเนน่ะတော့เมเมตาได้ตะมี้นี่ก็เมเตรတော့อเปเมอเหมะเวสุดาลี ช้อนเนี่ยทําไมอ่ะอยู่ๆเนี่ยอะหรือออบ่ยาดาเนี่ยแม้งก็ย้อมมณีเน่โกกูโกท้มมาได้เลยตบจ้ะเค้าเนี่ยเราก็ดาลีนี่ตรุโกชะแก่อย่างมาเสร็จแล้วสุตตุโกชะแก่บ้ามาต้องจ้ะอูตบปาละเอ้อล่ะเค้าเนี่ยเราก็มณีตาลีนี่ตะมีลีนี่เนี่ยเปียวปีกะละยุหยาปีกะละนี่ไล่ได้ชื่อเรียนตะมีโกยาตะพงนี่ก็ชุบลูกบ่เปียชื่อเรียนเนาะไม่ชื่ออย่างช่องนี่โกยาณีญชุญชุนี่တော့ เดี๋ยวจะเรียกอโยมซูเลยโซได้ไม่โซได้ตุนยาเยี่ยงยินทุอะไรล่ะกูเยี่ยงยินทุอะไรมากูเยี่ยงทุดีอ่ะสิแม้นิมนิบาลมาพอแม้นอารมณ์อยู่ไหนดูแม้นกูอยู่ในเลยมั้ยสุบิก็แม้นๆๆลงแม้นเยี่ยงก็ไม่เยี่ยงเลยสุบิกูเยี่ยงก็ทุอยู่บ่าใช่มั้ยล่ะไกลตาเพียงกระทั่งดีเยี่ยงก็ดีกูขณะกูขณะชื่อได้เนี่ยก็ดีตะขณะแท้ล่ะไม่ผู้ยะไหนเนี่ยขณะกูเพียง เพราะฉะนั้นอติญญาตาอายุบาเพียงเนี่ยยะบ่ไม่ยะตะไลษันเพียงเนี่ยยะจิตตาเพียงเนี่ยมิจฉาทิฏฐิเพียงเนี่ยโหตําบอตําญาภิสันตริยะเพียงเนี่ยมั้ยยะเตยอะไรบะละอัญญะตะละตํญะระธรรมะโซ่เนี่ยยุคนั้นเพียงๆดิอ๋อน้ําไม่เลยได้บวชยอมเองเหรอไม่ยอมพระยังป่วนในการในจုံးเองเหรอไม่ยอมแกก็บะยาสาธารณะเนี่ยจုံးป่วนในสาธารณะเนี่ยเอ๊ะลูกบวชนี่เนี่ยยะ เออท้องในเนี่ยน่าเลยชื่อเนี่ยปณิฏฐะบัวอะไรก็ไม่จုံးล่ะเอ้อนี่ขณะนี้สึกาจะลွန်ตั้วมาพระยาใต้ซวยเองนะครับถ้าอย่างขณะวิมาอุปิสกาขณะใดใดต้อสั้นนี่นิริยามีตมะปิดาลูกธรรมวราหมาแล้วเตชาฮ้อว่าได้กูรอไหลฮ้อได้ก็มาเอ็งอุฑโฑมาแล้วดีไหลฮ้อได้ลูกหมายอ่ะตบปากจ้ะ ดาเพียงสการะมะรู้ขะมะรู้โกขณะโกยี้จิจังมาหูต้อตะมี้นี่เนี่ยปัดแต่เบิกกะละตองเปียวเหมี่ยวเปียวเบิกกะละโกมาเพียงนาฤกะไม่เปี่ยวเนียนอะไรเนี่ยตุ๊ญญาอนาตัวนี้จะมานี่ทั้งมันเนี่ยโซได้ไม่โซได้โกอนาไม่เปี่ยวเตยได้ปู่ก็ตุ๊ญญาอนาฤกะจุบเพียงแค่เตยได้รู้ไม่ยี้จะไม่เชิญดิหลูยูรู้เพียงไม่สนใจมุล่ะกายดาเพียงตะโบปาจะดาเพียง แกจะไปยี่หญ่ยี่ตาตาโกขณะนี้โกมลวนสิเนี่ยโกยะได้ขณะนี้โกมลวนสิบ่มลวนสิบ่สุดาธรรมอัตตันจิรตลอดล้วนน่ะนอกไปนี้ไปจั่นเนาะนี่นอกไปนี้เนี่ยหนุ่มมั้ยตายตะมีชื่อว่าเยหนุ่มมั้ยสวยไม่จั่นเนาะบลาเตยได้มั้ยบลาเตยได้ปู่ก็ก็เพียงเมตตาพุทธะมัญญามณี อเปริภาจะได้แม่ญาณมาป่าတော့กูဆိုလို့ရှင်อเปริภาตัวได้เนี่ยอุศีตัวเลยมั้ยไม่ใช่เว้ยล่ะเออแล้วอย่างนี้ธรรมะเนเนเรกามาหลอกกว่าเนတော့လို့ပြောလိုက်တယ်เวลาตรีเปิ้ลเนี่ยเดี๋ยวจะนอกเนี่ยล่ะเสร็จนี่สรายมันกันกองมา
ဒီထက်ကနှုတ်ဦးမယ်ရှင်ဘာကျန်တော့လဲငကောကနှုတ်တာက50 60အံကျန်တဲ့30ထဲကနှုတ်ဦးမယ်ဆိုတော့ဘာကျန်တော့လဲဒကာဦးငယ်ဒီတိုင်းမနေဘူးလားအဲ့တော့ဒီထက်ကနှုတ်เสียတော့မရှိတော့ဘူးခင်ဗျားတို့ကကျန်ဖန်ပြီးကိလေသာကဆွဲနှုတ်နေတော့မပြောတတ်ဘူးကိလေသာကလည်းကတော့သာသွားလို့လေပေါင်းသမီးသွားလို့လေပေါင်းမြို့တယ်လို့လေပေါင်းရွာသွားလို့လေပေါင်းဆိုတော့ကိလေသာကနှုတ်သွားတာသဘောကျကိလေသာကနှုတ်တဲ့အဲမှာဒကာဓမ္မတွေကဒီကြံတဲ့ခဏလေးတွေကနှုံးမဲ့ဆိုလို့ရှိရင်ဗလာသေးတာမှတ်ပြီတော့သဘောကျဗာသေးတယ်တော့ဗလာသေးဆိုတာကနိဗ္ဗာန်မဖို့ဝင်မှာခရက်မထွက်ဘူးပြောတာခရက်မထွက်တော့ဘူးလို့သေချာပြောတာပါခိုင်းတာပြန်ဒကာဓမ္မတို့ဒီခဏ၉ခုရှိတဲ့နေ့ကတခဏသာလင်းနိဗ္ဗာန်ရနိုင်တဲ့ခဏရှိတယ်ဒီခဏလေးတွေကခင်ဗျားတို့နှုတ်ခဲတာလေဒီဘဝမှာအတော်ကုန်ပြီရှေ့ဆက်နှုံးမဲ့ဆိုကြံပါဦးမလားကဲဒကာအောင်တို့ဒကာသစ်တို့ရှင်းရပါလားကောင်းပြီဒါရင်ဒီကနလွန်သွားရင်လည်းဘုရားကစွရင်တော့ကဗျာပါရနဲ့နေရမယ်အပယ်လေးပါးပဲရှိတော့တယ်ဟေးလို့သိသိချာချာဟောချာကဲဒါဖြင့်ဒကာဓမ္မကအခုပြုံးတော့မရမယ်ဆိုတော့ဘာပြောဖို့လိုသေးလားကဲဒါဖြင့်ခဏတွင်တရားမျက်မှန်ရောက်တဲ့တရားကိုဟောချက်စုခဏတွင်မှမှဟောမပုဂ္ဂိုလ်ရဲ့ရှိရနော်ခင်ဗျားတို့လည်းဒီခဏအတွင်းမှာကိုးခဏတည်းမှာလာနေလို့ပဏိတဘုရားရောက်နေလို့သုံးမြတ်ဖြစ်တဲ့ဓမ္မတွေကိုခင်ဗျားတို့နားနိုင်တာသဘောကျခဲတာပြင်ဒကာဓမ္မတို့အဂိဝဆအကြောင်းကိုပဲယနေ့နိဗ္ဗာန်ကိုရှင်းရှင်းလင်းလင်းမေးတဲ့ပုံနာနိဗ္ဗာန်ကိုရှင်းရှင်းလင်းလင်းမေးတဲ့ပုံနာအကြောင်းကိုရှင်းပြနော်နိဗ္ဗာန်သိရင်ဒိဋ္ဌိရှင်မှနိဗ္ဗာန်သိတယ်ရှင်းဦးတော့မှတ်လိုက်ကြပါဒိဋ္ဌိမစင်ပဲနဲ့နိဗ္ဗာန်သိတယ်လို့ပြောလို့ရှိရင်အလကားလို့မှတ်လိုက်မှန်ပါပါနိဗ္ဗာန်သိခြင်းတဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိရှင်မှသိမှာမှန်ပါပါဒိဋ္ဌိမစင်တဲ့ပုဂ္ဂိုလ်ဟာမှန်ပါပါအဲဒါဖြင့်ပြောကံညာနိဗ္ဗာန်လို့သူပြောခြင်းပြောလိုက်မယ်နော်မှန်ပါပါစင်ခြင်းနိဗ္ဗာန်သိမှာကတော့ဒိဋ္ဌိကိုစင်တဲ့ညာရပြီးတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ကိုလည်းသဘောကျမှန်ပါပါမျက်မှောက်လို့ရှိရင်မိဘရိုးရနိဗ္ဗာန်မှာဖြစ်တကယ်ရောက်ခြင်းရခြင်းတဲ့နိဗ္ဗာန်မဟုတ်ပါဘူးဒါသေးသေးချာချာမှတ်ရမယ်။ဒါရင်ဗုဒ္ဓဘာသာမြန်မာလူမျိုးတွေထဲမှာဒိဋ္ဌိမစင်ပဲနဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ကဥပါဝုများမလား။များတော့ဟုတ်တယ်ဒိဋ္ဌိလည်းမစင်ဘူးနိဗ္ဗာန်တော့လိုချင်တယ်ဆိုတော့အဲ့ဒါအလကားလိုချင်တာပြောတဲ့ညာနဲ့လိုချင်တာတဲ့။ကိုယ်ပိုင်ဝန်နဲ့ကလိုချင်တာမဟုတ်ဘူး။ကိုယ်ပိုင်ဝန်နဲ့ကလိုချင်တာကတော့ဒိဋ္ဌိစင်တဲ့ညာရပြီးတော့ဩဟုတ်ပါလား။နိဗ္ဗာန်ဆိုတာဒီလိုပါလားဆိုတာသဘောကျ။မှန်ပါဗျာ။ဒါဖြင့်နိဗ္ဗာန်ဆိုရင်နားလည်ရင်လို့ရှိရင်ဒိဋ္ဌိရှင်အောင်လို့။မှန်ပါဗျာ။ဒါမှနိဗ္ဗာန်ကိုသူနားလည်နားလည်တော့မှတကယ်ရောက်ဖြစ်တဲ့ဉာဏ်ပေါ်လာ။မှန်ပါဗျာ။ဒါဖြင့်ဒိဋ္ဌိမရှင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်လိုချင်တယ်ဆိုတော့ရိုးရလို့မှား။မှန်ပါဗျာ။ဘောင်ဒုစရအရေးကြီးတယ်နော်။မှန်ပါဗျာ။နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ရောက်ခြင်းတဲ့ပုဂ္ဂိုလ်ကဘာစင်မှုအရေးကြီးတယ်။မှန်ပါဗျာ။ဒိဋ္ဌိရှင်မို့ရေးကြည့်တယ်ဆိုတာသဘောကျမယုံရင်ခင်ဗျားတို့စကားလေးတစ်ချက်တည်းထောက်ကြည့်ရင်သိတယ်နိဗ္ဗာန်တရားလို့ဆိုလို့ရှိရင်ဖြင့်တဲ့ဘယ်လိုနေပါလိမ့်မလဲလို့နိဗ္ဗာန်ဆိုတာခန္ဓာစသိမ့်ငြိမ်းတာပဲဆိုတော့ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကအိုးခန္ဓာမရှိရင်ဘာနဲ့စားလို့ဘာနဲ့ဝတ်မလို့သူသဘောကျလေရဲ့အဲဒိဋ္ဌိမှမရှင်မဲ့ဘူးခန္ဓာပေါ်မှာဒိဋ္ဌိမရှင်တဲ့အတွက်ဘာနဲ့စားလို့ဘာနဲ့ဝတ်မလို့ကျွတ်တော့မလို့ခြင်းဘူးတခါတည်းဒိဋ္ဌိကကံထုတ်တယ်ဒိဋ္ဌိမရှင်ပဲနဲ့နိဗ္ဗာန်လိုချင်တယ်ပြောတာကတခါကျွေးအလကားနော်ဒါဖြင့်အာလောကဓမ္မတွေလူတံပေကံပေတကလာဒိဋ္ဌိရှင်ဤနေတည်းကိုတော့ဥပါအောင်သူတို့နီးမရဘူးဆိုကြပါလို့လူတံပေကံရဲ့ပုဂ္ဂိုလ်ဘုရားဘာသာရိုးရတဲ့နိဗ္ဗာန်လိုချင်လို့ဆိုတာသူတကယ်နည်းနည်းကြိုက်ကြိုက်လိုချင်တော့လားရိုးရတိုင်းလိုချင်တာလားမရဘူးမရဘူးရိုးရတိုင်းလိုချင်လို့ရှိရင်ဖြင့်တဲ့ဘာကြောင့်လဲဆိုတော့သူ့သေးချာစေနိဗ္ဗာန်ဆိုတာလေလို့နားလိုက်တဲ့ပုဂ္ဂိုလ်ကယုံနာဓမ္မဘာမှရှာမလို့ဘူးဘာမှမရှိတော့ဘူးဒီလိုဟောဟောလိုက်တဲ့အခါကျဒိဋ္ဌိမစင်သေးတဲ့ပုဂ္ဂိုလ်ကြတာတော့ဒကာဓမ္မတို့ဘာမှမရှိတဲ့ယုံနာမှမရှိလို့ရှင်ဘာခံစားလို့ဘာကိုပျော်လို့ပါလို့ဘယ်ချမ်းသာဆိုတော့ဘာတုံးလို့ဒီမင်းပါမေးလားမင်းတပါးပြေလို့မေးပါလေလုံးကဲခိုင်ပါဘုရားငါရှိနေတော့ငါပါခံစားမနေအတိတ်ပဲမေးလိုက်ပါဘုရား
ตบะจ๋าดาเพียงชื่อก็นิพพานโหลเจนเนี่ยปกโกดิกูโหลเดริขวาไปมั้ยเชียนเนี่ยแล้วไม่ตุ้ยเว้ยเนี่ยนิพพานโหลเจนเนี่ยปกโกดิอ่ะตะเกลโหลเจนหุบๆตะกาเตตุอุบาวงโหลแก้ไขนะอยู่อย่างเพียรตบะจ๋าเวลุไม่จ๋าเอ้ยอยู่อย่างนี่ล่ะเชิงกงนี่ล่ะอยู่อย่างเสร็จแล้วตะกาอยู่แล้วตะกาเตตุก็ชินซะแล้วอ๋อหุบโหลเจนน่ะล่ะเปล่ากันยาเนี่ยเปล่านี่ล่ะดาเพียงตัวหุบ โลยยมะหุบยะมั้ยลูกดูลงมั้ยล่ะเออแล้วลงขึ้นป่าวมั้ยหุบไม่รู้ဖြစ်จนสรเอาหุบโหดิฐิไม่เห็นเนาะนิพพานสรขันธ์ไม่ရှိဘူးขันธ์ไม่ရှိတဲ့แต่ตูดิฐิก็ขันธ์ซ้วยเนี่ยเออแล้วตูไฉ่ป่าวมั้ยไม่ป่าวดาဖြင့်ดิฐิไม่เห็นมั้ยดิฐิโหเสียธรรมะเนี่ยนี้อ่ะไปไม่เห็นมั้ยเนี่ยนิพพานโลจินเดสรแต่ปกโกอเปาะหากะกายวยเยยุ่ยอ่ะเปาะหมดเลย ပုဂ္ဂိုလ်ဒီနေ့တော့ဖြင့်တကယ်သိသေးချာရွေးပြီမှန်ပါဗျာသိချာရွေးပြီဒကာဓမ္မတို့ဉာဏ်နဲ့ထောင်ကြီးမှာအော်ဒီစကားတော်တော်ကြီးတဲ့စကားပါလားဆိုတော့ပေါ်လာတယ်မှန်ပါဗျာဒိဋ္ဌိမရှင်မင်းနဲ့နိဗ္ဗာန်လိုခြင်းလို့ရှိရင်ရိုးရလိုခြင်းဒိဋ္ဌိဉာဏ်နဲ့ဆင်ပြီးမှလိုခြင်းတဲ့ပုဂ္ဂိုလ်မှာအမှန်လိုခြင်းရိုးရလိုခြင်းနဲ့အမှန်လိုခြင်းကွဲပါလားကွဲပါဗျာဒါကြော
ိုက်ဒိဋ္ဌိမစင်မဲနဲ့သူဒိဋ္ဌိဖြုတ်ဖြုတ်တဲ့ညာမပါပဲနဲ့ရမ်းလို့ညာဒိဋ္ဌိပြုတ်တဲ့ဆရာသမားနဲ့တူပြီးဒိဋ္ဌိပြုတ်ပြီးသဘောကျပြီးလိုချင်တဲ့ပုဂ္ဂိုလ်ကတော့ပြန်မှန်းလို့ချင်းဒိဋ္ဌိပြုတ်တဲ့ကမိစ္ဆာဒိဋ္ဌိပြုတ်တဲ့ကတမာဒိဋ္ဌိဆိုတမာဒိဋ္ဌိကတမာကဖန်ကန်တာဒိဋ္ဌိကမြင်တာအမှန်မြင်တဲ့လိုချင်တာသဘောကျဒါပြန်ဒိဋ္ဌိမပြုတ်ဘဲနဲ့လိုချင်တာတော့အမှန်မြင်ပြီးလိုချင်တာဒီမှာပြောလိုက်တော့ရှင်းအမှန်မြင်ပြီးလိုချင်တဲ့နိဗ္ဗာန်ဘယ်တော့မှမရအမှန်မြင်ပြီးလိုချင်မှဒါဖြင့်ဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်လိုချင်တာမရဘူးဒိဋ္ဌိကိုသုတ္တမဉာဏ်နဲ့ပြုတ်ပြီးလို့သဘောကျပြီးမှလိုချင်တဲ့ပုဂ္ဂိုလ်မှာအမှန်မြင်လိုချင်အဲဒီလိုခွဲလိုက်တော့ပါဒကာဓမ္မရှင်းသွားတော့ပြီရှင်းမလားဒကာကျွယ်ဒီသုံးဟာမသေးဘူးနော်မသေးဘူးမသေးဘူးဂိုင်းတာကြောင့်ကဲဒိဋ္ဌိပြုတ်တဲ့ဒိဋ္ဌိမပြုတ်ဖဲနဲ့နိဗ္ဗာန်လိုချင်ခဲ့တော့တရားဓမ္မတို့နိဗ္ဗာန်ကိုလည်းသူလိုချင်တဲ့သဘောလည်းမရောက်ပါဘူး။သူနိဗ္ဗာန်လို့သဘောကျမယ်လည်းမဟုတ်တော့ပါဘူး။မှန်ပါဘူး။ကြပါအောင်မလား။ကြပါဘူး။ဒါရင်ဒိဋ္ဌိကမပြုတ်တော့နိဗ္ဗာန်ကိုဘယ်လိုဟောသဘောမကျဘူး။မှန်ပါဘူး။ထိုကဲ့သို့သဘောမကျတဲ့ပုဂ္ဂိုလ်ကကျိုးကျိုးဆာဆာကိုလှုပ်ဖြစ်ပါ။မလှုပ်ပါဘူး။မလှုပ်ဖြစ်တော့သူ့မှာဖြင့်တရားဓမ္မတို့မမြအယုံမမြဲသေးဘူးသာဆိုပြီးတော့မဆိုရဘူးလားဘုပ္ပကောပြောဘုပ္ပကိုရင်ဒီပုပ္ပကိုပြောဒီပုပ္ပကိုဟိုပါရကဆွဲရင်လိုက်ဒီလိုပဲရင်းရံကြီးကလာပြောင်းလဲနေနိုင်မယ်ဆိုတာဖြင့်ညင်းဖို့မလိုပါဘူးခိုင်းတာဖြင့်နိဗ္ဗာန်လိုခြင်းနိဗ္ဗာန်နောက်သာဒိဋ္ဌိရှင်ဖို့အရင်ကြိုးစားနိဗ္ဗာန်လိုခြင်းနိဗ္ဗာန်လိုခြင်းဒိဋ္ဌိရှင်ဖို့အရင်ကြိုးစားမှနိဗ္ဗာန်ကိုသူကောင်းကောင်းသဘောကျသဘောကျအခုတရားဓမ္မတွေလည်းနေတာနိဗ္ဗာန်တော့လိုချင်တယ်ဒိဋ္ဌိတော့ဆင်အောင်မလုပ်ဘူးဆိုတော့သူလိုချင်တာပြောတန်ချာပါပဲမှန်ပါဘူးရှင်းမလားအဲ့ဒါတခါကျော်စကားကြီးတယ်လို့အောင်းမင်းမင်းနဲ့အမှန်ပြောတာနော်အမှန်ပြောတာအမှန်ပြောတာတခါကျော်တို့ငယ်တုန်းကလိုချင်တယ်တခါသစ်တို့ငယ်တုန်းကလိုချင်တာဒိဋ္ဌိတန်ခါနဲ့လိုချင်တာလေနိဗ္ဗာန်ဆိုတော့ဘာလူကြီးတွေလည်းပြောတော့ဘုန်းကြီးကြီးတွေလည်းပြောကြတယ်ကွာနိဗ္ဗာန်ရောက်မှချမ်းသာမယ်လို့ပြောကြတယ်အဲ့ဒါတော့သို့တော်ဖြင့်ဘာလူလူပါသနာနိဗ္ဗာန်တော်ဖြင့်ရောက်အောင်လုပ်မှာပဲကွာအင်းသူဒိဋ္ဌိရှင်နဲ့ဒိဋ္ဌိရှင်ဒိဋ္ဌိကတော့ဉာဏ်နဲ့ခွာပြီးဘူးလားအင်းသုတ္တမဉာဏ်နဲ့တော့မခွာရသေးဘူးမခွာတော့သူဒိဋ္ဌိရှိတယ်ဆိုတော့သူများကောင်းတယ်ဆိုလို့ပေါ့ကွာဒီရောက်သွားတာပါခိုင်းတာဖြင့်ဒိဋ္ဌိကိုအရင်ခွာမှနိဗ္ဗာန်သဘောကျတယ်ဆိုတာသဘောကျ gain ဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်အကြောင်းသဘောမကျလို့ရှိရင်တဲ့ဒကာဓမ္မတို့ဒိဋ္ဌိရှိသေးလို့မှားဒါဖြင့်နိဗ္ဗာန်သိခြင်းဒိဋ္ဌိအရင်ဆင်အောင်လို့နိဗ္ဗာန်သိခြင်းဒိဋ္ဌိအရင်ဆင်အောင်လို့ရမယ်ဆိုတာဒကာဓမ္မတို့လေးလေးဆက်ဆက်မှတ်လိုက်ချင်ပါကဲဒါဖြင့်
ဝတ္ထုကိုထုတ်ကြပါလို့တရားဓမ္မတော့နိဗ္ဗာန်ရှင်းတဲ့ဝတ္ထုနော်ဒုက္ခလောကကြီးပါလေတော့မြဲတယ်ဗျာမြဲတယ်ဗျာဘုရားကလည်းဆိုတယ်ဆိုရမှာပဲတဲ့တရားဓမ္မတွေယုံနံလောကယုံနံလောကကြီးကမြဲသလားဆိုတော့သူတတ္တရာဒိဋ္ဌိမေးတာမှန်ပါဘူးတတ္တရာဒိဋ္ဌိမေးတာတကယ်ဘုံဘာမေးတာတကယ်ကျွယ်သဘောကျအဲ့တော့ယုံနံလောကကြီးကမြဲသလားလို့သူမေးလိုက်တဲ့အခါအဲ့ဒါဒိဋ္ဌိအယူกว่าသဘောကျကောင်းပြီဒါဖြင့်ယုံနံလောကကြီးမြဲသလားဆိုလို့ရှိရင်ဖခင်ကမြဲတယ်လို့လည်းမဖြစ်ဘူးမမြဲဘူးလို့လည်းမဖြစ်ဘူးဒါဒိဋ္ဌိအယူပဲပါရိသိပါလိမ့်ကအေးသတ္တရာဒိဋ္ဌိသတ္တရာဒိဋ္ဌိဆိုတော့တက္ကရာဒိဋ္ဌိကကြီးထွားလာတာနော်ဟုတ်ပါဘူး။ဒါမေးတကယ်ချက်မေးပြန်ရှင်များတကယ်ယုံနာလောကကြီးကဒါဖြင့်မမြဲဘူးလားမေးပြန်နော်ယုံနာလောကကြီးကမြတ်သတ္တရောလောကဟုဗျာလောကကြီးကမြဲသလားပတ္တလောကကြီးကမြဲသလားပတ္တလောကကြီးကမမြဲဘူးလားလို့မေးလိုက်တဲ့အခါဒါလည်းဒိဋ္ဌိဝင်တော်ကြ။တန်တတ္တလောကနဲ့မေးဘူးဗျ။ရှင်းပြီနော်။ဒါပြန်ယုံနာလောကကြီးကအဆုံးရှိသလားလို့မေးဒါဒိဋ္ဌိယူပဲကွာ။ဒါပြန်ယုံနာလောကတတ္တလောကဆိုတဲ့သဘောကြီးကလည်းမဆုံးဘူးလားလို့မေးလိုက်တယ်။ဒါလည်းဒိဋ္ဌိယူပဲ။တော်ကြလား။တန်ဇီဝံတံပရိယံနဲ့ယုံနဲ့ကွာအသက်နဲ့ကိုဟာအင်းအတူတူပဲလားလို့မေးလိုက်ဘယ်အသက်လည်းမရှိဘူးကိုယ်လည်းမရှိဘူးခန္ဓာလည်းရှားတွေ့ကြတယ်ဘယ်အသက်လည်းမရှိဘူးကိုယ်လည်းမရှိပါဘူးဒကာရမတို့အင်းယုံနာမဲရှိတယ်ဖြစ်ပြပဲရှိတယ်မဟုတ်လားခင်ဗျားတို့သိပြီလားပဲဆရာဘုန်းကြီးနေတိုင်းသင်ထားတာယုံနာတဲ့နဲ့ကိုယ်ဟာတရားကြီးလားလို့မေးလိုက်တယ်ဒါလည်းဒိဋ္ဌိယူပဲကွာတို့မဟုတ်အသက်နဲ့ကိုယ်အတူတူပဲလားလို့မေးပြန်တယ်ပုံနာတာဒါလည်းမဲဒိဋ္ဌိယူပဲလို့မေးလိုက်သဘောကျဒါဖြင့်တ attva သိရင်ဖြစ်သေးသလားလို့မေးပြန်တ attva ပဲရှိကြအဲတ attva သိရင်ဖြစ်သေးသလားလို့မေးတော့ဒါတိဋ္ဌိယူပဲกว่าလို့ဖះရဖြစ်တ attva သိရင်လည်းမဖြစ်တော့ဘူးလားလို့မေးပြန်တော့လည်းဒါလည်းဒိဋ္ဌိယူပဲတ attva သိလို့ရှိရင်ဖြစ်ကြည့်တယ်လည်းမဖြစ်ကြည့်တယ်လည်းလားလို့မေးပြန်ဒါလည်းဒိဋ္ဌိယူပဲกว่าတ attva သိလို့ရှိရင်မဖြစ်ကြည့်တယ်လည်းဖြစ်ကြည့်တယ်လည်းလားလို့မေးပြန်ဒါလည်းဒိဋ္ဌိယူပဲกว่าဖះရကဒိဋ္ဌိယူကြီးဖြေလိုက်ဟုတ်ကောင်းမဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့အကိဝဇ္ဇဘုရားဒီမေးတော့ဘုရားသခင်ကိုရမေကြီးကဒိဋ္ဌိယူကြီးပဲกว่าလို့ခြေလိုက်တော့သူကဆက်ပြီးမေးတယ်ဒါဖြင့်ရှင်ကြီးကတော့မာတဲ့ရှင်ကြီးကတော့မာဒိဋ္ဌိအယူပြောချမ်းပါဟာငါဒိဋ္ဌိယူတော့ဘောရိပင်နဲ့ရှင်ပလင်သောတပတိမေရတဲ့ကပယ်ပြီးပြီกว่าတပတ်ကြဘုရားမှာဒိဋ္ဌိယူရှိသေးရဲ့ဘောရိပင်နဲ့ရှင်ပလင်အောင်ကြင်ခါကသောတာပတိမေရပြီးကြဲကကွာဘောရိပင်နဲ့ရှင်ပလင်မှာသောတာပတိမေရရဲ့ဒိဋ္ဌိယူတော့ပယ်ပြီးကွာသဘောကြဒါဖြင့်ဒိဋ္ဌိပယ်မှနိဗ္ဗာန်ရနိဗ္ဗာန်သဘောကြတယ်နော်ဒိဋ္ဌိမပယ်ရင်နိဗ္ဗာန်သဘောမကျနိုင်ပါဘူးဆိုရဲသေချာကြကောင်းပြီဒါနဲ့ရှင်ကြီးတော်မှာဒါဖြင့်ရှင်ကြီးတော်မှာမြင်ပုံလေးတော့ပြောကြမ်းပါဦးရုပ်တော့အမြင်တွေကပြန်အခုမေးတဲ့အမြင်တွေကပြန်ဒိဋ္ဌိယူယူပဲလို့ဆိုတော့ရှင်ကြီးကောရမကြီးကဒိဋ္ဌိယူလည်းမယူဘူးလို့ဆိုထားပြန်တော့ရှင်ကြီးကောရမအမြင်လေးပြောကြမ်းပါဆိုတော့ငါအမြင်ပြောရမှာပြန်ကွာတဲ့ယုတ်တရားရှိတယ်တဲ့ယုတ်တရားတွေကလည်းရှင်ယုတ်တရားမှာဖြစ်တယ်ဖြစ်တယ်နှစ်ခုရှိတယ်သဘောကျယုတ်တရားရှိတယ်တဲ့ဒါကြောင့်ယုတ်တရားမှာပါတယ်လေဝေဒနာရှိတယ်ကွာ၎င်းဝေဒနာမှာလည်းဖြစ်တာနဲ့ပြတ်တာနှစ်ခုပဲရှိတယ်ဒီဝေဒနာဣတိဝေဒနာသမှုတော့ဣတိဝေဒနာအထင်မှဖြေတာပဲပါဠိလိုတော့နော်ပညာရှိတယ်ကွာအဲ့ဒါလည်းဖြစ်တာပြတ်တာရှိတာပဲတဲ့ပညာတော့ရှိတယ်ရှိတယ်ရှိပြီးမှတော့ဖြစ်တာနဲ့ပြတ်တာပဲရှိတယ်သင်္ခါရဆိုတဲ့နေရာတွေလည်းရှိတယ်လို့ဖြစ်တာနဲ့ပြတ်တာပဲရှိတာပဲတရားဓမ္မတွေရိပ်နေတာဝိညာဉ်ဆိုတဲ့စိတ်ကလည်းဖြစ်တာနဲ့ပြတ်တာပဲရှိတယ်အဲ့ဒါငါ့ကြီးတဘောကြဒါဖြင့်ဘုရားသခင်ကိုရမကြီးယူကားဖြင့်ခန္ဓာ၅ပါးဖြစ်ပျက်တရားသာရှိတယ်လို့ယူတဲ့ယူပါတမာရိရှိဒါသေချာမှာပါဘုရားယူကားတော့ခန္ဓာ၅ပါးလည်းရှိတယ်ဖြစ်တယ်နဲ့ပြတာပဲခန္ဓာ၅ပါးလည်းရှိတယ်ခန္ဓာ၅ပါးရှိလိုက်တဲ့အခါဖြစ်တယ်နဲ့ပြတာပဲတွေ့ရတယ်
ခန္ဓာငါးပါးပြီးဖြစ်တာနဲ့ပြတာပဲရှိတယ်အဲ့ဒါငါယူပဲกว่าဒါပြန်ဖရားယူလဲဓမ္မတွေသဘောကျပြီလောကကြီးသံသတ္တရောလောကလောကကြီးမြဲသလားဆိုတော့လဲမဆက်သိတိယူပဲမမြဲဘူးဆိုတော့လဲရှိမှမရှိပဲကိုဗျာအရှိမှမရှိပဲပဲဓမ္မယုံနဲ့အသက်နဲ့ကိုတရားစီလားကိုနဲ့အသက်တရားစီလားဆိုတော့လဲဒါတွေဒိဋ္ဌိယူတယ်နော်ကောင်းပြီဒါပြန်ဘုရားယူကဒကာဓမ္မတွေသိကြပါလားသိပါပါဘုရားယုတ်ပါလဲဘာရှိတယ်လဲဝေဒနာမှာသိပါပါပညာမှာသိပါပါသင်္ခါရမှာသိပါပါဝိညာဉ်မှာသိပါပါအဲစိတ်ဆိုတော့ဝိညာဉ်လည်းဖြစ်ပြည့်ရှိတယ်အဲ့ဒီလေဆိုဒကာဓမ္မတွေကခန္ဓာကိုယ်ကြည့်လိုက်လို့ရှင်တို့ဘုရားဘာသာဖြစ်ခဲ့လို့ရှင်ဖြင့်ဘုရားယူပါဘုရားအမြင်နဲ့ဘုရားယူပါခန္ဓာကိုယ်ကြည့်လိုက်ဖြစ်ပြမြင်လို့ရှိရင်အဲ့ဒီကျမှဘုရားဘာသာဖြစ်လာဖြစ်မှန်ပါဗျာနမောယံဖြင့်ပြောဆံကြဘုရားဘာသာပဲလို့ဆိုလိုက်ပါဦးမှန်ပါဗျာအမေကဘုရားဘာသာမကျွတ်လဲဒီယူယူတာပါပဲဒီယူတော့ဘာလို့ဖျားပုံချိတ်ထားတယ်ဒါတော့ဖြစ်နေတယ်မှန်ပါဗျာဝန်တဲ့ကအယူဟုတ်ပါရဲ့လားပုံချိတ်တယ်နဲ့ပဲဖြစ်ရတော့ပုံချိတ်တယ်ခရိချိုင်ကလည်းဒီပုံချိတ်ချိတ်မှာပေါ့ဗျာမချိတ်ပေဘူးလားမှန်ပါဗျာအဲ့ဒါနဲ့သူဘုရားဘာသာယူလို့ဆိုတော့တော့ပါအဲဖရာယူကသူဒီယနေ့သေးသေးချာချာဖွင့်ပြောတယ်ငါယူကတော့ကွာတဲ့ခန္ဓာငါးပါးဖြစ်ပြီးပြည့်နေတာဝင်ဖြစ်ပြီးပြည့်နေတာကလောကကြီးထဲမှာရှိတယ်လို့ငါယူတယ်အဲ့ဒါငါယူပဲတပည့်ကြဖြစ်ပြည့်တာရှိတယ်လို့ယူရယူပါအဲခန္ဓာငါးပါးမှာဘာသာလည်းရှိတယ်အဲခန္ဓာငါးပါးဖြစ်ပြတရားသာရှိတယ်လို့ယူတဲ့ယူပါငါယူပဲလို့ဘုရားကအဲ့ဒီဝိသဘုံနာပြောလိုက်ပါဒါပြန်တို့တို့တော့ဖြစ်ပြတာရှိတယ်မှန်ပါဘူးတို့တို့တော့ခန္ဓာထဲမှာပါရှိတယ်ရှိပါဘူးဓမ္မလူယူပါရှိပါဘူးဒါနဲ့ဘုံနာကမကြည်နာတာနဲ့သူစိတ်ထဲမှာဘုရားယူကတော့ဖြစ်ပြတာရှိတယ်ခန္ဓာငါးပါးဖြစ်ပြတရားသာရှိတယ်ဒါသူယူသူမြင်တယ်ဒါပြန်ဘုန်းကြီးတို့ကဓမ္မတွေဗုဒ္ဓဘာသာယူဆိုတာသဘောကျတယ်ဖြစ်ပြမြင်မှဘုရားယူသဘောကျပုဂ္ဂိုလ်သတ္တဝါတွေမြင်နေသေးလို့ရှိရင်မဟုတ်သေးဘူးကွာဒါနဲ့ဘုန်းသားဆက်မေးတာလေတခါကျွနတ်ထောင်စမ်းပါဘူးဒါရင်ရှင်ကြီးကဓမ္မတဲ့ဤကဲ့သို့ခန္ဓာငါးပါးဒီဖြစ်ပြီးပြတ်တာပဲရှိတယ်လို့ယူတဲ့ယူပါရှင်ကြီးကတော့မယူလို့ဆိုတော့ဒီယူယူဒီလိုယူနေတော့ဒီလိုရှုပ်ပြီးဒီလိုခန္ဓာကိုယ်နဲ့ဒီလိုမြင်နေတော့ဘာများကျေးဇူးရှိတယ်ဘုန်းဘုနာချက်ပြီ။အိုးဒီလိုမြင်နေတဲ့အခါကျတော့ကွာတဏှာမာနဒိဋ္ဌိချုပ်ပြီးတကလားတဲ့ဥပါဒါပြုတ်တကွာတဏှာမာနဒိဋ္ဌိချုပ်ပြီးဥပါဒါပြုတ်ကွာခန္ဓာကိုယ်ဖြစ်ပြနေနေပါတဲ့အဲတဏမာနချုပ်ပြီးဥပါဒံဖြစ်တယ်။သဘောကျ။တဏမာနချုပ်ပြီးတော့ဟောတဏမာနဒိဋ္ဌိဆိုတာပြုတ်ပြီးဒီကလာဥပါဒံချုပ်ကွာ။ရိမ့်မိကြ။ဟောဒါဖြင့်သူတို့ဒကာဓမ္မတွေဘုရားသခင်ကိုရမကြီးအယူတိုင်းဆရာဘုန်းကြီးကဝေဒနာလည်းဖြစ်ဖြစ်ရှိကြတယ်။စိတ်ကိုရောဖြစ်ပါဘူး။အဲလက်ပေါ်ရတဲ့ဟူသည့်ဘာရှိကြခိုင်း။ဖြစ်ပါဘူး။အင်းဒါဘုရုယူပါလေ။အင်းဒီယူယူတဲ့ပုဂ္ဂိုလ်ဟာဘာချုပ်ကြလဲ။တဏှာမာနဒိဋ္ဌိချုပ်ပြီးဒီကလာဥပါဒံရုပ်သိမ်းတယ်။သဘောကျ။တဏှာမာနဒိဋ္ဌိချုပ်ပြီးဒီကလာ။သဘောကျ။တဏှာမာနဒိဋ္ဌိချုပ်ပြီးဒီကလာ။ဥပါဒံရုပ်သိမ်းတယ်ဆိုတော့ဥပါဒနာပြည့်စရာကာမဘောပေါ်သေးရဲ့။မဘောတဲ့ကံကုန်သွားတယ်ကံကုန်သွားလို့ရှိရင်ကာမဘုဘဝပြစ်เสียဇာတိလာအောင်မလားဟုတ်ပါဘူးဩော်ဒါဖြင့်ဇာတိဒုက္ခစပြီးချုပ်လေရဲ့မဆုံးနိုင်ဘူးလားဒါလိုပဲဘုရားသခင်ကိုရမကြီးကဘုံနာကရှင်ဘုရားတဲ့ယုတ်တရားနံတရားတဲ့ရှင်ဘုရားကဖြစ်ပြလို့ရှိရတဲ့အယူဟာငါဘုရားရဲ့အယူလို့ဆိုတော့ဒီလိုယူယူတဲ့ပုဂ္ဂိုလ်ဘာယေရှုရှိတယ်တော့မေးတော့ဘုရားကတဏှာမာနဒိဋ္ဌိချုပ်ပြီးဥပါဒံပြုတ်တကွာဘုရားဖြေလိုက်အဲ့ဒါကဓမ္မတွေကသူ့ချက်ပြီးဆရာဘုန်းကြီးပြောတာကိုယူလိုက်တော့ဥပါရံပြောရင်ကံပြုတ်တယ်ကံမဘောဖြစ်เสียအဲကံပြုတ်ဘောဇာတိလာခြင်းလို့ဇာတိမှမရှိဘဲနဲ့ဇရာလာခြင်းလို့ဘောမလာတော့ပါဘူးဆိုတော့ဩဇာတိချုပ်ရနိဗ္ဗာန်ဇရာချုပ်ရအဲမရဏချုပ်ရဩဒါဖြင့်ဒကာဓမ္မ
ဖြစ်ပြက်ကုန်မြန်မာဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှနိဗ္ဗာန်ကိုသဘောကျမှန်ပါပါဒိဋ္ဌိမပြုတ်ဘောလားဩဒါဖြင့်ဒကာဓမ္မတော့နိဗ္ဗာန်သဘောကျတဲ့ပုဂ္ဂိုလ်ကဒိဋ္ဌိပြုတ်မှမှန်ပါပါငကောကနိဗ္ဗာန်လိုချင်ပါလေဆိုတာဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်ကြီးလိုချင်တာရိုးရမှာမှန်ပါပါဒိဋ္ဌိပြုတ်ပြီလိုချင်တဲ့ပုဂ္ဂိုလ်မှာအမှန်မှန်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကြတဲ့ဒကာဓမ္မတော့သင်ညာပြုတ်အဲဒီနာပြုတ်ပွားများလို့ပဲပြုတ်ပြုတ်ပြုတ်တဲ့ပုဂ္ဂိုလ်ကတော့ဖြင့်အင်းဒါတွေကဖြစ်ပြတည်ပဲနိဗ္ဗာန်မှပဲခိုင်မြဲမှပဲဟောသူ့အလိုသဘောကျဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကသူ့အလိုနိဗ္ဗာန်သဘောကျဒိဋ္ဌိမပြုတ်သေးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုသဘောကျဘယ်လိုမရဘဲနဲ့သူတို့ဆူတောင်းနေတာဘာပါလဲလုံးမေးကြရင်မင်းလည်းပြောကြရိုးရအလုံးလုံးတာဩခင်ဗျားတို့ဆရာဘုန်းကြီးကဆွဲနေတာရိုးရဤပြပက်ရောက်ဆွဲချက်မှန်ပါဗျာရိုးရနဲ့သေသွားမဆိုးလို့တခါကျွေရမှန်ပါဗျာရိုးရပြင်မဲ့ရောက်ဆွဲထုတ်နေရသေးတယ်ရိုးရကလည်းအမှန်ကြောက်ရကောင်းတယ်မှန်ပါဗျာဥဆွဲတဲ့မျိုးကဥဆွဲရိုးရဗျာမှန်ပါဗျာမဆွဲဘူးလားမှန်ပါဗျာအဲလူမှားလို့ရှိရင်ပြင်ကရှင်များကျွေသက်ပြီးရစ်ပူဆွဲရတယ်ဆိုတော့ရိုးရကမှအတော်နှိမ့်ချက်တာမှန်ပါဗျာနှိမ့်ချက်ဘူးလားအေးအောက်စီကြပြန်လို့ရှိရင်ငရနဖာတို့တင်ရတယ်ရှိကြအဲ့ဒါရိုးရနှိမ့်ဆက်ထားတာလွယ်သလားလဲအဲ့ရိုးရတော်ကြောက်ကြမကောင်းဘူးလားအဲ့ဒီကဆွဲထုတ်နေရတာရိမ့်မိဘူးလားခဲတာပြင်ဒကာဓမ္မတို့ခင်ဗျားတို့ငကူကဘုရားဘာသာဆိုတာနိဗ္ဗာန်တော့ပြတောင်းကြတာပဲအဲဟုတ်လို့ကျင်လာလားသမီးတော်ဘယ်နဲ့ကြောင့်သူရိုးရဖြစ်နေတဲ့တုံးဆိုတော့ဒိဋ္ဌိမပြုတ်ဘဲနဲ့လိုချင်နေတာဒိဋ္ဌိပြုတ်မှသာလျှင်ဩဒီဥစ္စာကဖြစ်ပြက်ကိုမြင်တော့ဩဖြစ်ပြက်သာရှိတယ်အနိစ္စသာရှိတယ်ဆိုတော့ဒိဋ္ဌိကပြုတ်မသွားဘူးလားအင်းဒီအနိစ္စနဲ့ပြန်မနေခြင်းပါဘူးအနိစ္စသွားပါတော့မယ်ဆိုတော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မသွားချင်ဘူးဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်ကတော့ဘောကိုမသွားခြင်းဘူးဆိုတော့သေသေးချာချာပေါ်လာတာဒါကြောင့်ဒီဝိတုကိုချုပ်လာတာဒိဋ္ဌိပြုတ်မှနိဗ္ဗာန်ရောက်မှာတော့သောတပ္ပရိမေရတယ်ဆိုတော့သောတပ္ပရိမေဒိဋ္ဌိချုပ်ရတာရှင်းပြီနော်ကောင်းပြီဒါနဲ့ဘုရားယူတော့ခင်ဗျားတို့သိပြီလားခန္ဓာ၅ပါးရှိတယ်တဲ့ဖြစ်ပြလို့သိနေတဲ့ယူဟာငါယူပဲခန္ဓာ၅ပါးရှိတယ်နော်ဖြစ်ပြလို့သိနေတဲ့ယူဟာဒါနဲ့ဘုံနာဆက်မေးတာကိုသဘောကျလားအဲဒီယူတော့ခန္ဓာ၅ပါးကိုဖြစ်ပြလို့အယူရှိပြီးရှုနေတဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးဖြစ်ပြကြည့်ပဲလို့ဒီယူယူနေတဲ့ပုဂ္ဂိုလ်များဘယ်သွားကြတော့ဘယ်လိုကျေးဇူးရှိကြတော့ဆိုတော့ဘုရားကအိုတဏ္ဍမနာဒိဋ္ဌိချုပ်ပြီးဥပါဒံချုပ်တကွာပါလားတော့အဲဒါကဓမ္မရဉာဏ်ဖြန့်လိုက်ဒီတဲ့ကဥပါဒနာပြည့်စရာကမ္မဘဝကမ္မဘဝပြည့်စရာဩဥပါဒံပြုတ်တဲ့ကကံလာပါကမ္မလာဇာတိကဩဒါဖြင့်ကံကုန်တာလဲကံလို့သိရတဲ့နိဗ္ဗာန်သဘောကျဥပါဒံပြုတ်တာလဲအင်းဇာတိပြုတ်တာဗျာမရဏပြုတ်တာလောကပရိနိဗ္ဗာန်ပြုတ်တာဩနိဗ္ဗာန်ဆိုတာတရားဓမ္မတို့ဖြစ်ပြမြင်ပြီးကြတာဖြစ်ပြတာရှိတယ်ဆိုတော့မှညာကပြောင်းပြီးကြတာဖြစ်ပြသေးတဲ့ညာကတော်ပြီဒီခန္ဓာကြီးမရကျင်တော့ဘူးဖြစ်ပြနေတဲ့ခန္ဓာကြီးဘာလို့ဖြစ်လို့ခဏခဏငွေခဏခဏသိနေတဲ့ခန္ဓာကြီးရတာလို့ဘာကျေစုရှိသလိုဒီတိုင်းကိုညာထဲမှာမလာဘူးလားတို့ကတော့လာတော့ဒီဖြစ်ပြမရှိတဲ့နေရာသွားပါတော့မယ်ဆိုတဲ့ညာသူ့ဟာသူပဲလှဲ့သွားမလဲဘူးလားလဲတာအဲ့ဒါနိဗ္ဗာန်ပဲလဲဒါအလိုလိုလဲတာလားဖြစ်ပြမြင်လို့လဲသွားတာအဲ့ဒါကတရားဓမ္မတွေကစဉ်းစားလိုက်တဲ့သမာဓိဋ္ဌိရှင်တို့လိုချင်တာဒိဋ္ဌိရှင်ကနိဗ္ဗာန်ပဲလဲပြီးလိုချင်သွားတာဒိဋ္ဌိမစင်ဒါပြန်ခန္ဓာကိုယ်ကြီးလေဒီခန္ဓာကြီးနဲ့နိဗ္ဗာန်ရောက်ပါလိမ့်ဆိုတဲ့ပုဂ္ဂိုလ်များတော့မရောက်ပါဘူးတချို့ဒီခန္ဓာကြီးနဲ့နိဗ္ဗာန်ရောက်ပါလိမ့်တောင်းတောင်းနေသေးတယ်ဟုတ်ကလားအင်းနောက်ဆုံးမိဘွားရောက်ပါလေဆိုတော့နောက်ဆုံးမိဘွားလည်းတွေ့ရအောင်မရောက်လည်းရောက်အောင်မယ်ဆိုဘယ်ကလည်းရောက်မှာလဲသဘောကျနောက်ဆုံးမိလူဘွားနဲ့နိဗ္ဗာန်ရောက်ပါလေနတ်ဘွားနဲ့ဟာလူဘွားနဲ့နိဗ္ဗာန်မရောက်နိုင်ပါဘူးနတ်ဘွားနဲ့ရောမရောက်နိုင်ပါဘူးဆိုတော့ပေါ်လားကိုင်းတာပြေဃာရမတို့ပုံနာမေးတဲ့ချက်လဲခင်ဗျားတို့တော်တော်သဘောပါတဲ့ပုံနာပဲဒါခင်ဗျားတို့ကျွတ်တို့ဖြင့်ဩဒိဋ္ဌိပြုတ်မှနိဗ္ဗာန်ကို
ကြိုက်တယ်ဆိုတာသိကြပါဦးသိကြကြဒါနဲ့ဘုံနာကချက်မေးတယ်ဒကာရမတို့ဟုတ်ပြီတဲ့ရှင်ကြီးကောင်းမှဒိဋ္ဌိသည်ယုံနာတွေကိုဖြစ်ပြဖြစ်ပြတာရှိတဲ့အယူပါရှင်ဘုရားကြီးအယူလို့ဆိုတော့ဒီယူတဲ့ပုဂ္ဂိုလ်ကတဏှာမှန်တဲ့ဒိဋ္ဌိပြုတ်ပြီးဒကာလာဥပါဒံချုပ်တယ်လို့ပြောတော့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်များသွားဖြစ်တယ်ဒီလိုကိုမေးတာပါဥပါရံချုပ်တဲ့ပုဂ္ဂိုလ်ကသွားဖြစ်တယ်လို့ဆိုတော့ကျတဲ့ခင်ဗျားတို့သိထားတာကဥပါရံချုပ်ရင်ဘာလို့နိဗ္ဗာန်ဥပါရံချုပ်တော့ကံချုပ်တယ်မဟုတ်လားကံချုပ်တာလဲအဲကျတော့ကလည်းနိဗ္ဗာန်သိထားတယ်ဒိဋ္ဌိပြုတ်ထားလို့ပုံနာကဒိဋ္ဌိမပြုတ်သေးတဲ့ပုံနာဖြစ်နေတယ်ဥပါရံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့မေးတာသဘောရလားဥပါရံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့မေးတော့ဒဂရမတွေစဉ်းစားကြည့်ပုံနာမှာဒိဋ္ဌိရှိမရှိရှိပါဘူးဥပါရံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်သရုံးလို့မေးတော့ခင်ဗျားကဘယ်သွားဖြစ်တယ်လို့ငါမဖြေဘူးกว่าဟုတ်ဒါပေမဲ့မဖြစ်သေးနေလားလို့ချက်မေးပြန်မဖြစ်ဘူးလို့လည်းငါမဖြေဘူးกว่าသဘောကျလားဒါပေမဲ့ဖြစ်ကြည့်တယ်လည်းမဖြစ်ကြည့်တယ်လားလို့မေးပြန်ဒီလိုလည်းငါမဖြေဘူးกว่าမဖြစ်ကြည့်တယ်လည်းဖြစ်ကြည့်တယ်လားလို့မေးလိုက်ပြန်ဒီလိုလည်းငါမဖြေဘူးกว่าဘုရားတခင်ဗုဒ္ဓမြတ်ကြီးလေးခုလုံးဖြေရလားဥပါရံထုတ်တဲ့ပုဂ္ဂိုလ်ပဲသွားတယ်ဆိုသွားတယ်ဆိုတော့သတ္တရာတွေဖြေနေတာလားတတခါခင်ဗျားတို့ကသိကြတာဥပါရံထုတ်တော့ဒုက္ခတွေကိုမသိဘူးလားဟောဒုက္ခသိတဲ့နိဗ္ဗာန်ပဲယောဂီပုဂ္ဂိုလ်ကဒုက္ခသိတဲ့နိဗ္ဗာန်ကိုပဲမျက်မှောက်ပြုသွားတယ်ခန္ဓာရှိဆုံးခန္ဓာမရှိတော့ဒုက္ခသိတဲ့နိဗ္ဗာန်ပဲအဲရောက်သွားတယ်မဆုံးနိုင်ဘူးလားဒါကဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကတော့အဲ့ဒါသဘောကျဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်ကဘယ်သွားသလဲဘာဖြစ်သေးလဲမေးပေးပါအခုပြိညာကမေးမယ်ခင်ဗျားကနိဗ္ဗာန်ဆိုတာခင်ဗျားကဘယ်လိုသွားဖြစ်နေတာလဲမေးပါပဲမမေးရင်မေးတော့ဒီတဲ့ဟင်းသူကမေးရင်တော့ဒီတဲ့မေးမှာသူကမြန်မာဘုံသွားဖြစ်တယ်ဒီလိုလာကြလာမှာပေါ့ဗျာရှင်းမလားအဲ့ဒီလိုဖြစ်เสียမှာရှိပါဘူးဒကာဓမ္မတို့ဒုက္ခတွေချုပ်သွားတာပဲဥပါဒံချုပ်တော့ဘာချုပ်လို့အဲကံချုပ်ကံချုပ်တော့ဇာတိဒုက္ခဇရာဒုက္ခအဲပြာတိမရဏဒုက္ခဒုက္ခပရိဒေဝဒုက္ခတော့မလားလားအဲ့ဒါချုပ်သွားတဲ့ချုပ်တော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မသိဘူးပုံနာကဒိဋ္ဌိမပြုတ်သေးတော့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားသလဲဘယ်သွားဖြစ်သလဲမေးလိုက်သဘောကျဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကဲဘယ်သွားဖြစ်သလဲမဖြစ်ဘဲနေတယ်လားဖြစ်ရှိတယ်လဲမဖြစ်ရှိတယ်လဲမဖြစ်ရှိတယ်လဲဖြစ်ရှိတယ်လဲဒါကအောင်ဘယ်နှချက်မေးချလဲ။၄ချက်မေးချလိုက်။အဲ့တော့ဘုရားခင်ကိုရမကြီးကဘယ်ဖြစ်တယ်လို့နာမဖြေဘူးလို့ပြောလိုက်တော့ရှင်ကြီးကောရမတဲ့ငကိုတော့ကကျုံမေးလာတဲ့အသွားတွေဟာရှင်ကြီးကောရမနဲ့ကျုံနဲ့အမေးဖြေလောက်လာတယ်အမှန်ဖြေဖြစ်တယ်။အခုတော့ဥပါရံချုပ်တဲ့ပုဂ္ဂိုလ်ဖြစ်သေးသလားမေးတော့လေဘယ်သွားဖြစ်သလုံးဆိုတော့လေဒီလိုလဲငါမပြောဘူး။ဒီလိုလဲဘယ်ဖြစ်တယ်လို့ငါမဆိုလို့ဘူး။ဆိုတော့လေးချက်စလုံးမဆိုးလို့ဘူးဆိုတော့ကျုပ်တော့ဖြင့်ဥပါရံချုပ်တဲ့ပုဂ္ဂိုလ်အတွက်ဟာဘယ်လိုလုပ်ပြီးဘယ်လိုသဘောကျရမလဲဆိုတော့ဥစ္စာကျုပ်ညံတုံးပြီးတွေ့သွားပြီးတဲ့ဒါသဘောမကျနိုင်ဘူးသဘောကျညံတုံးသွားပြီးတဲ့တွေ့သွားပြီးတဲ့သူသဘောမကျတယ်လို့တဲ့ကြည့်စမ်းကြရအောင်ပါဒိဋ္ဌိရှိရင်နိဗ္ဗာန်သဘောမကျဘူးဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာဒီမှာကိုယ်ကပါနေတာညာတုံးတော်လေးတဲ့သူတွေ့ဝေသွားပြီတဲ့ဥပါဒံထုတ်တဲ့ပုဂ္ဂိုလ်ပဲသွားလို့ဆိုတာမေးမရတယ်နဲ့သူညာတုံးသွားပြီဆိုတဲ့ကဒကာရမတွေဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုအေကံသဘောမကျဘူးဆိုတော့ပေါ်လာပေါ်လာဦးလားဒကာကျော်ရမရေးကြည့်နေပါလားသူကဘယ်နဲ့ပြေလိုက်တော့ရှင်ကြီးကောင်းမှကျုံနေအစကတည်းကမေးစီလေးလောက်ပြီးဒကာလာလာတဲ့ဥစ္စာဟာတဲ့တော်တော်ပဲပြည်ပြည်ပြည့်ပြည့်နဲ့သဘောကျရပါလေအခုတော့ပြန်သူဟာဥပါရံထုတ်တဲ့ပုဂ္ဂိုလ်ပဲသွားဖြစ်သလုံးမေးတော့ဘယ်သွားဖြစ်တယ်လို့လည်းငါမဆိုဘူးလို့ဆိုတဲ့ကစကားကစပြီးကကျုပ်ဖြင့်အလုံးစုံညာလည်းမပြီးတော့ဘူးတဲ့သူ့မှာညာတုံးသွားပါပြီဘယ်နဲ့ကြောင့်ဒီဒီသူဗုဒ္ဓံတိုင်းပြီးဒီကလာဒီပြောကြီးပြောလိုက်ပါလဲမလို့ဆိုဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်သဘောမကျဘူးရှင်းမလားဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်အဲဒါကြောင့်ခေါင်းကစချီခဲ့တဲ့သဘောတကယ်ကျွေးရိပ်ပြီးရော
ဒိဋ္ဌိမပြုတ်ပဲနဲ့နိဗ္ဗာန်ရပါလေရောပါလေပြောနေတဲ့ပုဂ္ဂိုလ်ကတကယ်လို့ဉာဏ်ဟုတ်ပါရဲ့လားဟုတ်ပါပါပါလိုက်တာတဲ့အင်းဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကတော့လေဩပြုံးတာဖြစ်ပြတာရှိတယ်ဆိုတော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကဖြစ်ပြမြင်ဟုတ်ဗျာဒိဋ္ဌိမြင်တဲ့ပုဂ္ဂိုလ်ကတော့ဩပြုံးတာဖြစ်ပြပဲဒုက္ခသစ္စာပဲအင်းဥပပြုံးတာဖြစ်ပြရှိတော့ဥပါဒဏ်ကချုပ်တော့ဘူးလားသူချုပ်တော့ကံချုပ်တော့နောက်ပြုံးတာဖြစ်ပြတယ်လာသေးတယ်အင်းဒါနောက်ဒုက္ခသစ္စာတွေချုပ်သွားတာနိဗ္ဗာန်ဆိုတာဟုဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ဒီလိုသဘောကျဒုက္ခချုပ်သွားတာကိုဆိုတာသဘောမကျဘူးဘောနဲ့ဒိဋ္ဌိပြုတ်တဲ့ပုံနာကတော့အင်းဒိဋ္ဌိကဓမ္မအားတဲ့ဥပါဒံပြုတ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့ဆိုတော့ဒါလည်းငါဘယ်သွားဖြစ်တယ်လို့ငါမပြောဘူးဆိုတဲ့ကိုကကျုပ်ပြန်ညံတုံးပြီးကလာတွေ့ရသွားတာပဲနိဗ္ဗာန်သဘောကျတယ်ခင်ဗျားတို့ကကြိုးရတာဒိဋ္ဌိပြုတ်ပြီးသားတွေသိနေတော့အင်းဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ဒီကလည်းဆိုလို့ရှိရင်ဥပါဒံကချုပ်တယ်ဒိဋ္ဌိကတဏှာဟုတ်ဗျတဏှာချုပ်တယ်ကဥပါဒံချုပ်တာပေါ့ဥပါဒံချုပ်တော့ကံမချုပ်ဘူးလားကံချုပ်တော့ဇာတိဇရာမရဏတွေကချုပ်တော့ဘယ်သွားတော့မေးတော့ခင်ဗျားတို့ဘယ်နဲ့ဖြေကြမလဲဒုက္ခတွေချုပ်ရင်းရုပ်သိမ်းတဲ့နိဗ္ဗာန်ပဲလို့မဆိုနိုင်ဘူးအဲ့ဒီဒုက္ခချုပ်ရင်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုရောက်တာပဲရတာပဲမဆိုနိုင်ဘူးဒါဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဗျာဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကတော့ခဏကအင်းဥပါဒံကျက်ဒိဋ္ဌိဖြစ်ဖြစ်ရှုနေတော့ကိုဒိဋ္ဌိကမပြုတ်ဘူးလားပြုတ်တော့ဒိဋ္ဌိတဏပြုတ်သွားတော့ဥပါဒံကနောက်ပဲလာသေးတယ်။ကံရောဇာတိတရာမရဏအဲ့ဒါပါခေါ်ရအောင်။ဟောနိဗ္ဗာန်ဆိုတာဒီဒီကျန်ဒိဋ္ဌိပါဒံတို့ပြုတ်သွားကြတဲ့ကိုကနိဗ္ဗာန်ရောက်တာပဲ။ဒါကဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်သဘောကျ။ခဏကဒိဋ္ဌိမပြုတ်တဲ့ပုံသားကဘယ်သွားဖြစ်ကြုံမေးတော့ဘယ်တော့ဖြစ်တယ်လို့ငါမဖြေဘူးလို့ပြောလိုက်ကြတဲ့ကွာဒါပြန်သူညာတုံးပါပြီ။ရှင်ကောင်းနဲ့ပြောရတာသူပြင်အစကပြေဖြစ်တယ်လို့အခုတော့ပြင်ဘာမှမပြေဖြစ်တော့ဘူး။ချက်သေးဆုံးလိုက်တော့ဘယ်နဲ့ကြောင့်ဒီသုံးလုံးသဘောကျပါလိမ့်မလို့လို့သဘောမကျပါလိမ့်မလဲအပေးထုတ်ပါ။ဒိဋ္ဌိမပြုတ်လို့ပဲဒကာသစ်ဖြေရမယ်။ရှင်းမလား။ဒါပြန်ခွင့်ရဒကာဓမ္မတွေအမှန်ကန်ကောင်းတာ။နကုလိုခြင်းနေတဲ့နိဗ္ဗာန်ဟာဘယ်လိုသဘောပါလဲ။ဒိဋ္ဌိလည်းမဖြစ်ဘူး။မှန်ပါဘူး။ဒိဋ္ဌိပြုတ်တဲ့နေ့လည်းမရဘူး။မရတော့သူလိုခြင်းတဲ့နိဗ္ဗာန်ဟာခုနကအဂိဝဆလိုပဲတဲ့။နိဗ္ဗာန်လည်းတွေ့ပါရဲ့သူညာတုံးပြီပြောတာ။မှန်ပါဘူး။သဘောကျ။အမှန်တမ်းမလဲနာဘူးလား။ဒါနဲ့ပဲတဲ့ဘုရားသခင်ကိုရမကြီးကမင်းကညာတုံးပြီလို့မင်းကငါလျှောက်တယ်တဲ့ရှင်ကောရမေပြောရတာအစအမှန်ပြေးပြေးတယ်ခုတော့ညာတုံးပြီတွေ့ဝေသွားပြီဘယ်နယ်မှာကျုပ်မေးကြရလဲမရှိတော့ဘူးလို့ပြောလိုက်တော့မင်းဒီအခုပြောတဲ့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကြီးသွားရဘယ်သွားကုန်ဆိုတာမင်းမေးတဲ့ဥစ္စာသံမြင်ညဆရာသမားနဲ့သံမြင်ညကိုယ်ွယ်ရှိကပ်ပြီသံမြင်ညအယူဝါဒနဲ့ဒါသဘောမကျဘူးဘယ်လိုပုဂ္ဂိုလ်မှသဘောကျမလို့လို့မေးတော့ပဋိစ္စသမုပ္ပနားလည်တဲ့ပုဂ္ဂိုလ်မှသဘောကျမကွာဘုရားရှင်းထွက်လားဒီနိဗ္ဗာန်သဘောကျမရဘယ်လိုပုဂ္ဂိုလ်မှသဘောကျနိုင်ပဋိစ္စသမုပ္ပကိုဖြစ်တာတွေပြတ်တာတွေကပဋိစ္စသမုပ္ပတွေပဲလို့သိထားတဲ့ပုဂ္ဂိုလ်မှပါတယ်နားလည်မှာပဲဆိုတော့အဲ့တော့မင်းပဋိစ္စသမုပ္ပနားလည်တဲ့ပုဂ္ဂိုလ်မင်းရှားအောင်ဓမ္မနိဗ္ဗာန်သဘောကျမယ်ဆိုတော့ဒိဋ္ဌိချုပ်အောင်ဓမ္မနိဗ္ဗာန်သဘောကျမှာကြောဒိဋ္ဌိမပြုတ်ရင်နိဗ္ဗာန်သဘောမကျနိုင်ဘူးလို့တရားအောင်သိချင်ဟောပြီပရိစ္ဆေဘုရားနားလည်အောင်လုံးကပညာရှင်များရှိကပေဒီကာလဒီဥစ္စာကျူစာအောင်ဓမ္မမင်းဒီကာလဆိုလို့ရှိရင်ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကြီးသွားရတဲ့သဘောကျမယ်ဥပါဒံချုပ်တော့နိဗ္ဗာန်မရောက်ဘူးလားအဲ့ဒီနိဗ္ဗာန်သူကသဘောကျတယ်ရဲ့ကုနာမကြတော့မင်းပရိစ္ဆေဘုရားနားလည်တဲ့ဆရာကိုကပ်ပါအောင်အဲ့ဒါမှမင်းဒိဋ္ဌိပြုမယ်ဒိဋ္ဌိပြုမှနိဗ္ဗာန်သဘောကျတယ်ဘုရားသေချာပြေးတယ်ဆိုတော့ကျေနပ်ပါနောက်တော့ဒိဋ္ဌိပြုပြီးကလာနိဗ္ဗာန်သဘောကျဖို့နှက်ပြန်တော့သူအကျေဟောလိုက်မယ်နော်ကဲလေဒီရင်တော့ကျတယ်